မြန်မာတူရင်း News Channel ကိုချစ်ခင်အားပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ channel လေးရဆိုရင်ကမ္ဘာတဝန်းနဲ့မြန်မာနိုင်ငံရဲ့သတင်းထူးများကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေတာဖြစ်လို့ channel လေးကို subscribe လုပ်ပေးခဲ့ကြပါအောင်ခင်ဗျာသတင်းသစ်တင်တိုင်းသိရအောင်လို့ဒီနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့အစီအစဉ်လေးကိုစလိုက်အောင်ကဲအားလုံးပဲမင်္ဂလာပါကဲဒီနေ့ကတော့เนาะဒီတော်များများကเนาะစိတ်တက်ကြနေကြတယ်ဆိုတာတွေ့ရတယ်เนาะစိတ်တက်ကြနေကြတွေ့ရတယ်ဒီလိုပါပဲเนาะဒါကတော့တော်လိုင်းရေးတစ်ခုမှာတော်လိုင်းရေးဆိုတာကစိတ်ပျက်စရာတွေပဲတကယ်တော့စိတ်ပျက်စရာတွေပဲခါတိုင်းပြောသလိုပဲစိတ်ပျက်စရာတွေကြားတဲ့ကမှเนาะမျောလင့်ချက်တကားပေါက်ကလေးတိတိလေးရဲ့အဲ့မျောလင့်ချက်တကားပေါက်ကလေးကိုယုံကြည်ချက်နဲ့တွေ့အောင်ရှာရတယ်เนาะအဲ့လိုတရားအောင်ရှာပြီးမှသွားရတယ်အဲ့တော့ဒီလိုမျိုးပေါ့နော်တော်လန်ရေးတစ်ခုမှာနော်စိတ်ပြက်စရာတွေစိတ်ညစ်စရာတွေလက်လျှော့စရာကိစ္စတွေကအများကြီးပဲနော်အခုဒါ6လပဲရှိသေးတယ်နော်6လပဲရှိသေးတယ်6လ10လပေါ့နော်6လ10လပဲရှိသေးတယ်တကယ်တော့ဒီအမေစုဆိုလို့ရှိရင်နော်အနှစ်20လောက်ဒါဟိုအနှစ်20ဆိုပြီးတော့နော်ဒီအခြေချုပ်တွေကြာခဲ့တယ်10နှစ်ပေါင်း10နဲ့ချီပြီးတော့နော်10နှစ်ကျော်နေရတယ်ကိုမင်းကိုနေဆိုလို့ရှိရင်လည်းတိုက်ထဲမှာအကြာကြီးနေရထောင်ထဲမှာအကြာကြီးနေရတယ်ကျွန်တော်လည်းထောင်ထဲမှာเนาะ10နှစ်လောက်နေခဲ့တယ်အဲ့ခါကျတော့အိုးကြည့်လိုက်လို့ရှိရင်အဝေးကြီးပဲเนาะငါတို့ဘယ်တော့မှလွတ်ပါမလဲလို့ဆိုလို့ရှိရင်အဝေးကြီးပဲเนาะအဲ့လိုအဝေးကြီးကြားထဲမှာစိတ်ကိုကြံ့ကြံ့ခံအောင်နေကြရဒါကြောင့်ကျွန်တော်ကခဏခဏပြောတယ်စိတ်ပြက်အားငယ်စရာရှိတိုင်းလူသုံးယောက်ကိုတတိယပါအဲ့ဒါကတော့အမေစုရဲ့ကိုမင်းကိုနိုင်ရဲ့ဒေါက်တာဆာဆာရဲ့ဖြစ်တယ်เนาะအဲ့တော့ဒီ3ယောက်လုံးကအင်ပတန်မှဇွဲနေပဲကြီးတယ်အင်ပတန်မှယုံကြည်ချက်ခိုင်ပါတယ်ကျွန်တော်ကတော့ဒီ3ယောက်လုံးကိုတကယ်လေးစားတယ်เนาะလေးစားတယ်ကျွန်တော်ကိုယ်တိုင်လည်းထောင်ပေါ့เนาะထောင်15နှစ်ကြာပြီးတော့10နှစ်လောက်ကိုဖြတ်တန်းခဲ့ရတယ်အဲ့လိုဖြတ်တန်းခဲ့ရတဲ့ခါကျတော့เนาะလွတ်ရက်ဆိုတာကြီးကိုဝေးမစင်စားနိုင်ဘူးတရက်စာတရက်ကြော်ဖြတ်ဖို့အတွက်ဒီတနေ့မှာငါဘယ်လိုမျိုးတန်ဖိုးရှိအောင်နေမလဲဆိုပြီးတော့ပဲစဉ်းစားရတယ်အဲ့လိုစဉ်းစားပြီးတော့ဘယ်လိုအသက်ရှင်အောင်နေမလဲဘယ်လိုပေါ့နော်ဒီနေ့အတွက်အကျိုးမြတ်ရအောင်ဘယ်လိုလုပ်မလဲနော်အဲ့လိုဆိုပြီးတော့တနေ့ကိုကျွန်တော်တို့ကတရက်စာတရက်ကိုပဲစဉ်းစားဒါပြည့်စုံပါတက်ရှိလာပဲဒါဖရားရဲ့နော်ဟောကြားချက်အတိုင်းပါပဲအဲ့တော့ဘယ်လိုပဲဖြစ်ဖြစ်နော်တော်လန်ရေးဆိုတာအကြက်တဲတွေစိတ်ပြက်စရာတွေအများကြီးရှိမယ်အောင်ပွဲရဖို့ဆိုတာကြတော့တကယ်ကြံ့ခံနိုင်ဖို့ပဲလို့လေကျွန်တော်တခါပြောဘူးလေခံနိုင်ရှိဖို့ပဲခံနိုင်ရတဲ့ရည်ကြီးတယ်နော်ခံနိုင်ရတဲ့ရည်ကြီးတယ်အဲ့တော့ခံနိုင်ရှိမှဒါလျင်ဒေါ်လာရေးဆိုတာအောင်မြင်တဲ့နောက်ဆုံးပြီးတော့ခံနိုင်ရှိတဲ့လူကဒါပြီးနေပြီးငါလည်းပဲဒီသဘောတရားပဲကျွန်တော်လည်းခဏပြောတယ်အောင်လိုက်အောင်ဆန်လက်မှတ်တို့လက်ဝဲထိုးတဲ့အခါမှာနော်လက်ဝဲအကျိတ်နဲ့ထိုးကြတဲ့အခါမှာနော်သူထိုးကိုထိုးပေါ့နော်နှစ်ယောက်လုံးကတော့လိကျင်ထားကြတာပဲနော်နှစ်ယောက်လုံးတယောက်ဘယ်သူလက်သီးမှမပြော့ဘူးဘယ်သူလက်သီးမှမပြော့ဘူးဒါပေမဲ့ခံနိုင်ရစကားပြောတယ်ခံနိုင်ရှိတဲ့လူကပဲနောက်ဆုံးမှနိုင်သွားတယ်အဲ့တော့ဘယ်လိုပဲဖြစ်ပေါ့ဒါအခုကတော့နီနီခင်စောရဲ့သချင်းလိုပဲเนาะအဲ့တော့ဘယ်လောက်ပဲအခက်ခဲတွေပဲရှိယုံကြည်တာတွေကိုမစွန့်လွတ်နိုင်ပါနဲ့ဆိုเนาะဒီလိုပဲအဲ့လိုပဲကျွန်တော်ကသွားမှာเนาะစုညောင်းတစ်ခလုတ်တွေရှိမယ်အန်တယ်ဘယ်လောက်ပဲရှိကျွန်တော်ကယုံကြည်တာတွေစွန့်လွတ်ပြလို့မဖြစ်ဘူးကျွန်တော်တို့ကဘာကိုယုံကြည်တယ်လေဒါကကျွန်တော်တစ်စိတ်တစ်ပိုင်းမှာဒါတွေကကျွန်တော်တို့ရှေ့ဆောင်လက်ကြုံမှာเนาะကြုံမှာဒါတော်လိုင်းကြီးကရက်မနေဘူးနောက်ဆုံးမသွားဘူးဒါလည်းနောက်ဆုံးသွားတာမဟုတ်ဘူးကျွန်တော်ထိကြိုက်သွားတာနောက်ဆုံးသွားတယ်မတူဘူးအဲ့တော့ကျွန်တော်ထိကြိုက်သွားတယ်ဒါပေမဲ့တနိုင်ငံလုံးမှာတိုင်းနယ်ပြည်နယ်14ခုရှိတယ်အဲ့14ခုမှာကျွန်တော်ရန်ကုန်မှာထိကြိုက်သွားတာဖြစ်တယ်တော့ကျန်တဲ့နေရာတွေမှာလည်းကျွန်တော်အပြင်းထန်ကျွန်တော်တိုက်ပွဲဝင်နေကြเนาะအပြင်းထန်တိုက်ပွဲဝင်နေကြတယ်နောက်ကရန်ကုန်ဆိုတာကြတော့ကျွန်တော်တို့ကရန်ကုန်ကိုတိမ့်ဖို့ကြိုးစားနေတာမဟုတ်ဘူးအဓိကကဘာလဲဆိုလို့ရှိရင်ဒီချင်းတို့စကိုင်းတို့မှာပေါ့နော်ဖိအားတွေလျော့သွားဖို့အတွက်ရန်ကုန်တို့မန္တလေးတို့မှာကျွန်တော်တို့ကတိုက်ပွဲဖော်တာဖြစ်တယ်ရန်ကုန်တို့မန္တလေးမှာတိုက်ပွဲဖော်တယ်အဲ့တိုက်ပွဲဖော်တာဒီဘာလဲဆိုချင်းတို့ဒီစကိုင်းတို့ဘက်မှာအင်အားလျော့သွားအောင်အာယုံကျသွားအောင်ကျွန်တော်ကအာယုံလွှဲတဲ့သဘောနဲ့ကျွန်တော်လောက်ကြခိုင်းကြရတာအဲ့တော့ဘာပဲဖြစ်ပေါ့ကျွန်တော်တို့ဒါဘယ်လိုပဲဖြစ်ဖြစ်เนาะအလုပ်လုပ်ခိုင်းတဲ့အခါမှာအမြဲတမ်းကြီးတော့ဘယ်နိုင်မှာမလဲเนาะတခါတရံလဲเนาะကိုယ့်ဘက်က
ကိုယ့်ဘက်ကချုပ်ရင်းချက်ကလေးရှိသွားဖြစ်တယ်အဲ့ခါမှာဒါမင်းကြောင့်ငါကြောင့်လို့ပြောနေမဲ့အစားအပြစ်တွေဖို့နေမဲ့အစားနော်ဒီလိုပြဿနာမျိုးဖြစ်အောင်ဖြစ်ရင်နောက်အလားတူဒါမျိုးဖြစ်ရင်ဘယ်လိုဖြေရှင်းမလဲနော်တိုက်ပွဲပုံသဏ္ဍာန်ကိုဘယ်လိုပုံစံနဲ့သွားမလဲနော်အထက်အောက်ညွှန်ကြားချက်တွေကိုဘယ်လိုသွားမလဲဘေးတိုက်နော်ဆက်သွယ်ချက်တွေကိုဘယ်လိုသွားမလဲလုံခြုံရေးစီးကိုဘယ်လိုလုံခြုံအောင်လုပ်မလဲဆိုတာကိုကျွန်တော်တို့ကပို့ပြီးစဉ်းစားဖို့တော့နော်အတွေ့အကြုံတွေယူပြီးတော့ပို့ပြီးတော့စစ်သက်သေးကြအောင်လုပ်ဖို့ပဲလိုတယ်နော်ဒီပေါ်မှာသွားပြီးတော့ဟာသွားပါ ਈ ကွာဆိုပြီးတော့တော်လိုင်းရလောက်နဲ့ရပ်မသွားအောင်ကျွန်တော်တို့ကတော်လိုင်းရေးကခုနလိုတိုက်ပွဲ၄၅မျိုးနဲ့တိုက်နေတာတန်တပြန်ရေးတိုက်ပွဲလားနိုင်ငံရေးတိုက်ပွဲစီးပွားရေးတိုက်ပွဲနော်လူမှုရေးတိုက်ပွဲနော်လက်နက်ကင်တိုက်ပွဲနှီးမျိုးစုံနဲ့သွားတယ်နှီးမျိုးစုံနဲ့သွားတဲ့အခါမှာကျွန်တော်တို့ကဒါအခုဒါဒီလက်နက်ကင်တိုက်ပွဲရဲ့တပိုင်းတစမှာကျွန်တော်တို့နည်းနည်းအားနေသွားတဲ့သဘောပဲရှိတာနော်အဲ့လောက်နဲ့ကျွန်တော်စိတ်သက်ကြလို့မရဘူးနော်အဲ့တော့အဲ့လိုမျိုးပြဿနာဖြစ်လာရင်အမေစုရဲ့ကိုမင်းကိုနိုင်ရဲ့ဒေါက်တာဆာဆာရဲ့သူတို့ရဲ့ဘဝကိုပြန်ပြီးသွားစဉ်းစားပါတကယ့်ကိုခက်ခဲကြမ်းတမ်းတဲ့နော်ဘဝတွေကိုနှစ်ရှည်လများကိုစိတ်တက်ကိုအင်မတန်ကြန့်ခိုင်ပြီးယုံကြည်ချက်နဲ့သူတို့တောက်ခံသွားကြနောက်ဆုံးမှနိုင်သွားတာပဲเนาะနောက်ဆုံးမှနိုင်သွားတာပဲသူတို့ကဘလို့ဒေါက်တာဆာဆာဆိုတာတကယ့်ကိုအင်မတန်မှသေးငယ်ပြီးတော့အင်မတန်မှเนาะနောက်ကျတဲ့ရွာလေးကနေဒီနေ့သူကเนาะကျွန်တော်မြန်မာနိုင်ငံကိုပြီးတော့ဥဆောင်တဲ့ထဲမှာတယောက်အဖြစ်ရောက်လာပြီเนาะဒါကြီးကိုအဝေးစဉ်းစားရင်ဘယ်လိုဖြစ်ပါမလဲเนาะသူ့အနေနဲ့အဝေးစဉ်းစားရင်ဒါမှဖြစ်လာတဲ့အကြောင်းမရှိဘူးကြုံကြိုက်လာတဲ့အတိုင်းတာမှာကြုံတယ်လို့ပေါ့เนาะဇွဲနှပဲနဲ့เนาะမရရအောင်စူးစမ်းလို့ဒေါက်တာဆာဆာကတကယ်တောကျိုအောင်ကြားကရွာကလေးကနေပြီးတော့ဒီနေ့เนาะ NUG ရဲ့အထူးတန်တမန်အဆင့်ကိုရောက်သွားတာเนาะနောက်ခါမှတိတဲ့တဲဦးမှာဒေါက်တာဆာဆာသူ့တဲဦးမှာဘာကြောင့်လဲ तू ကတိတ်ယူသားတယ်တိတ်ပွင့်လင်းတယ်เนาะတိတ်ပြီးတော့ဖြူစင်တယ်เนาะတိတ်ပြီးဖြူစင်တယ်နောက်ပြီးလို့ရှိရင်တိတ်ဇွဲကောင်းတယ်ဒေါက်တာဆာဆာရဲ့အဓိကအားသာချက်ကယူသားတာနဲ့ဇွဲကောင်းတာပဲเนาะပြီးတော့ပွင့်လင်းတယ်เนาะပွင့်လင်းတယ်เนาะအဲ့တော့ဘယ်လောက်လေးစားမကောင်းလဲကျွန်တော်ဆိုလို့ရှိရင်ကျွန်တော်သူ့ဒေါက်တာဆာဆာကျွန်တော်လည်းအသက်ငယ်ပါတယ်เนาะကျွန်တော်အရင်လေးစားတယ်ဘာကြောင့်လေးစားလဲဆိုတော့သူ့ရဲ့ကြိုးစားမှုဒေါက်တာလာဆာဆာဆာ तू ကအမြဲတမ်းကြိုးစားနေတာเนาะအမြဲတမ်းကြိုးစားနေတာအဲ့တော့ကြိုးစားနေကျွန်တော်လည်းတော်တော်ကြိုးစားရကောင်ပဲဒါပေမဲ့ကျွန်တော်ဒေါက်တာဆာဆာကိုတိလိုက်ရတဲ့အချိန်မှာကျွန်တော်အရင်လေးစားတယ်သူ့ရဲ့ကြိုးစားမှုကကျွန်တော်လည်းတားတယ်ကျွန်တော်လည်းတားတယ်ဒါကြောင့်ဒေါက်တာဆာဆာကိုအသက်ငယ်ပင်ငယ်ညာဆိုလေကျွန်တော်အရင်လေးစားတယ်ပြီးရင်ဒေါက်တာဆာဆာကတိတ်ပွင့်လင်းတယ်တိတ်ယူသားတယ်เนาะအဲ့တော့အဲ့လိုကဒေါက်တာဆာဆာရဲ့ဘဝကဒီနေရာကိုလွယ်ကူနဲ့ရောက်လာတာမဟုတ်ဘူးဘယ်လွယ်မလဲဘယ်လုံးမလွယ်ကူကြောင်းတော့ तू ကအခက်ခဲပေါင်းများစွာတခုပြီးတခုကြော်ဖြတ်လာတာအဲ့လိုကြော်ဖြတ်ပြီးတော့မှဒေါက်တာဆာဆာဒီနေရာရောက်လာတာအမေတော်ဆန်းစုကြည်ဆိုလို့ရှိရင်လည်းစဉ်းစားကြည့်လေเนาะတားနှစ်ယောက်ကိုစွန့်ခဲ့เนาะတားနှစ်ယောက်ကိုစွန့်ခဲ့လုံခြုံတဲ့အနေထားကိုထားခဲ့တယ်ထားခဲ့ပြီးတော့မှမြန်မာပြည်သူတွေအတွက်1988ကနေလာလိုက်တဲ့ဟာအမေစုအတွက်ကအမြဲတမ်းပေါ့နော်ခုနလိုပေါ့နော်အခက်ခဲတွေဒုက္ခတွေအသက်အန္တရာယ်တွေနော်စိတ်ညစ်စရာစိတ်တက်ကြစရာတွေမျိုးစုံကိုတခုတခုအမေစုကကြော်ဖြတ်လာအဲ့လိုကြော်ဖြတ်လာပြီးတော့နော်တကယ်ကိုကဘာကနေပြီးတော့နော်အတိမပြည့်ရတဲ့အထိအနေအထားအထိရောက်လာတာမြန်မာနိုင်ငံသားတွေရဲ့အသေးနှလုံးကိုနော်တကယ်ကိုလာတင်းကျုံပြီးရယူနိုင်တာဒါကြောင့်လေနော်ဒီနေ့လောက်ကြီးကျယ်တော်လှန်ရေးကြီးရာအမေစုရဲ့စူးစမ်းမှုအထောက်မှုအမေစုရဲ့ပေးဆက်မှုတွေအများကြီးပါတယ်နော်အမေစုရဲ့စူးစမ်းမှုအထောက်မှုတွေပေးဆက်မှုတွေကြောင့်ဒီမြန်မာနိုင်ငံထဲမှာရှိတဲ့ပြည်သူပြည်သားတွေကြားထဲမှာမကြောက်တရားမျိုးစေ့ကနေရာတိုင်းမှာပြန့်နှံ့သွားတာအဲ့တော့အမေစုကလည်းပဲအခက်အခဲတွေအများကြီးကိုတစ်ခုတစ်ခုကြော်ဖြတ်လာနော်အများကြီးခက်ခဲတွေကြော်ဖြတ်လာပြီးတော့မှနော်ဒီနေထားကိုရောက်လာအခုအမေစုအောင်မြင်မှာဒီတော်လှန်ရေးလည်းအောင်မြင်မှာဟုတ်ပြီနော်အဲ့တော့ဘလို့ဖြစ်လဲဆိုတော့ကျွန်တော်တို့ကအခုဒီကျွန်တော်ကြုံတွေ့ရတဲ့6လ10လကြာကားထဲမှာကျွန်တော်ဒါဆိုလို့ရှိရင်ဒါတတိယအကြိမ်မြောက်လောက်ကျွန်တော်ကြုံကြရတဲ့အခက်အခဲဖြစ်တယ်ကျွန်တော်က1နေ့စီကြုံခဲ့တယ်ကလေးတိုက်ပွားခုံချအောင်လားကျွန်တော်ကတကယ်အိတ်မပျော်တော့အောင်ကျွန်တော်တို့ပေါ့နော်စိတ်ဆင်းရဲရတယ်အဲ့တော့ဒီလိုပဲအခက်အခဲတွေကအများကြီးပဲအဲ့တော့ဒီကြားထဲမှာဒီတော်လိုင်းရေးကာလာထဲမှာတောက်လျှောက်ကြီးတော့တော်လိုင်းရေးဆိုတာတောက်လျှောက်ချောချောမှုဘယ်တော့မှမဖြစ်ဘူးနော်ကျွန်တော်ကမဖြစ်ဘူးအဲကျွန်တော်အခုဒီ mission တွေမှာကျွန်တော်တို့အခုအားနေသွားခဲ့တယ်နော်လုံခြုံရေးစီတွေပေါက်တယ်နော် plan တွေကတော့ပြည့်စုံမှုအားနေတယ်အဲ့လိုဖြစ်ကမှာတောင်းဖြစ်တယ်အဲ့အတွက်စိတ်တက်မကြပါနဲ့ကျွန်တော်တကယ်အဆုံးဖြတ်တဲ့ပွဲကကျွန်တော်တို့ကဘာလဲဆိုရှင်ဒီတကယ်အခြေချဖို့လွတ်မြောက်နေမည်တရားရရှိဖြစ်တယ်
နော်အဲ့လိုရရှိဖြစ်တော့အဲ့ဒီအတွက်အခုလက်ရှိသခိုင်းနဲ့ချင်းကိုသခိုင်းချင်းကြရပေါ့နော်ပြင်းပြင်းထန်ထန်ဖြစ်နေတဲ့နေရာတွေကိုအာယုံဆက်ပြီးတော့လက်မီလောက်ပတ်ဖို့ပါလက်မီလောက်ပတ်ဖို့ကကျွန်တော်တို့ကဘာလို့ကျွန်တော်တို့ကသူတို့လိုလက်နဲ့ဆက်ယုံပင်ခုပြီးတိုက်နေရတာမဟုတ်ဘူးလက်နဲ့တလက်ရဖို့မလွယ်ဘူးနော်ရန်တပိတ်တာလောက်ရဖို့မလွယ်ဘူးဒါကိုအသက်အတန်စူးစမ်းပြီးတော့မှလှုပ်နေရစားစရာဆိုရင်တော့မှဒါကတချို့ဒီကျွန်တော် PDF တက်ဖွဲ့တွေက9ရက်စာတော့စားဖို့မရှိဘူးဒါပေမဲ့ယုံကြည်ချက်နဲ့တိုက်နေတာเนาะဒါကြောင့်မလို့ဒီလိုယုံကြည်ချက်နဲ့တိုက်နေတာဖြစ်တဲ့အတွက်ကြောင့်เนาะအဲ့တော့ယုံကြည်တာတွေမစွန့်လွတ်လိုက်ပါနဲ့เนาะအန်တရယ်ဒီဘလောက်ပဲရှိရှိအဲ့တော့ဒီရက်ထဲမှာနီခင်စောရဲ့တခြင်းကိုတရားဆိုပါเนาะတရားဆိုပါကျွန်တော်ကအစအဆုံးတရားချောမှုရမရလို့နှုတ်ဝင်ဆိုပြပြီးကျွန်တော်အားပေးခြင်းတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်เนาะကျွန်တော်တို့ကတော်လန်ရေးဆိုတာခုနပြောချင်တာကတော်လန်ရေးဆိုတာအခက်အခဲတွေစိတ်ညစ်စရာတွေစိတ်ပြည့်စရာတွေနဲ့เนาะဖွဲ့စည်းထားတာအဲ့ဒါလေးပဲအဲ့ခြားတွေကမှမျောလင့်ချက်ဆိုတာတည်တည်လေးပဲအဲ့မျောလင့်ချက်တည်တည်လို့ဘာဆိုတာယုံကြည်ချက်နဲ့သွားရမှာတေချာတာကကျွန်တော်တို့နိုင်မှာဘာပြစ်လို့လဲဆိုတဲ့ခါကြတော့ရန်သူကအင်မတန်ကောက်ကျစ်စင်းလဲပေမဲ့အင်မတန်မှအုံနောက်နေတယ်เนาะအင်မတန်မှအတိညာနေတယ်အတိညာနေတဲ့အတွက်ကြောင့်เนาะအတိညာနေတဲ့အောက်ခြေလွတ်တယ်နောက်တစ်ခုကအကြောက်တရားနဲ့ဖိနှိပ်တယ်နောက်တစ်ခုကအင်မတန်မှလောဘဒေါသမောဟကြီးဒါရန်သူနဲ့ပတ်သက်တာနောက်ပြည်သူတွေကကြောက်ပါလဲဆိုရင်ဒီတော်လန်ရေးကအင်မတန်မှကိုတုတယ်ကြီးတာကဘာမှာကျွန်တော်ပြောရတဲ့ဒီလိုတော်လန်ရေးမျိုးတစ်ခုမှမပေါ်သေးဘူးအင်မတန်မှနာမည်ကြီးရဲ့တော်လန်ရေးရှိပါတယ်ကျွန်တော်ဒီဘယ်လိုပြောရလဲချင်းဒီဘော်ရှိပစ်တော်လန်ရေးတို့ဟလားကျွန်တော်တို့ဒီဟိုရဲ့ခေါ်လဲပြင်သစ်ဒေါ်လာရေးတို့เนาะအများကြီးပဲတကယ်ကိုနာမည်ကြီးရဲ့ဒေါ်လာရေးအကြီးစားကြီးတွေရှိတယ်အဲ့လိုအကြီးစားကြီးတွေထဲမှာမြန်မာနိုင်ငံရဲ့လက်ရှိຫນွေဥဒေါ်လာရေးကအင်မတန်မှထူကြတယ်အခုဆိုရင်ကျွန်တော်တို့ဒေါ်လာရေးရဲ့ဒုတွေကအရင်ကြီးတာเนาะကျွန်တော်ခဏလည်းပြောတယ်အသက်အရွယ်မရွေးလူမျိုးမရွေးဘာသာမရွေးเนาะနေရာမရွေးဒီဒေါ်လာကိုတော့တိုက်ပွဲဝင်နေတာကျွန်တော်တို့ကတခုဒီကိစ္စမှာပေါ့ဗျာကိုယ်တိုင်ကိုကြเนาะထဲဝင်ကိုလက်နဲ့မြတ်ပါဝင်ဆောင်ရွက်နေတဲ့အတွက်ကြောင့်လူတွေရဲ့စိတ်ဓာတ်ကိုကျွန်တော်အများကြီးခံစားရတယ်ကျွန်တော်နဲ့ဆက်သွယ်နေတဲ့ထက်မှာအများကြီးပါတယ်လူမျိုးစုံပါတယ်เนาะလူမျိုးစုံပါတယ်ပညာမတတ်လို့ပညာတတ်လို့ပဲအသက်ငယ်လို့ပဲအသက်ကြီးလို့ပါတယ်เนาะဟိုတိုင်းရင်းသားဘောင်းစုံပါတယ်ဆင်းရဲတော်မှလူပါတယ်ချမ်းသာလူပါတယ်ပေးလူတွေပဲအလူခန်းတွေလူပါတယ်အမျိုးစုံပဲအဲ့အမျိုးစုံနဲ့ဆက်ဆံရတဲ့အခါမှာဘာသွားတွေ့ရလဲဆိုတာကြတော့ယုံကြည်ချက်သိခိုင်မာတာကိုတွေ့ရတယ်เนาะဟိုလူဘို့တမ်းမို့ထောက်ပံ့နေဖို့ဆိုရင်တကပုံဩနေတာဘာလို့ပုံဩလဲဆိုတော့နိုင်မှာတေချာတယ်ဆိုရဲယုံကြည်ချက်နဲ့ဒီစစ်အာဏာရှင်အောက်တော့မနေဘူးဆိုတော့ယုံကြည်နဲ့ပုံဩနေတာဒီကြားထဲကပေါ့နော်ဒီဟို PDF တွေကို support လုပ်နေတဲ့လူဆိုအသက်အန္တရာယ်တွေရင်းပြီးသွားနေတာနော်ပစ္စည်းတွေပို့ပေးတယ်ငွေတွေလွှဲပေးတယ်အစားအသောက်တွေပို့ပေးအသက်အန္တရာယ်တွေရင်းပြီးသွားနေတယ်ဘာလို့ဆို PDF တွေတော့မှအသက်အန္တရာယ်ရင်းနေတော့စေကူတဲ့ဆရာဝန်လည်းအသက်အန္တရာယ်ရင်းနေအားလုံးကအသက်နဲ့ရင်းနေတာနော်ယုံကြည်ချက်အောင်ရင်းနေတာဒါကနေရာတိုင်းမှာဖြစ်နေတာနှစ်ခါမပြောရဘူးငွေကြေးစကားတခုမှမပြောဘူးဘယ်သူမှငွေကြေးစကားကိုမပြောဘူးเนาะနှစ်ခါမပြောရဘူးကျွန်တော်တို့ဘာလုပ်နိုင်မလဲကျမတို့ဘာလုပ်နိုင်မလဲเนาะအဲ့လိုမျိုးနဲ့အားပေါ်ပြီးတွားနေကြတာเนาะဒါကြောင့်မလို့ကျွန်တော်ကြီးကနိုင်ကုန်နိုင်မှာဆိုတာငကိုတဲကကျွန်တော်ပြောတာဒီစကားကျွန်တော်လုံးဝမရှုံနိုင်ကုန်နိုင်မှာဆက်ပြီးတော့သိမကြတော့တော်လိုက်ရအရင်နီးနေပြီတော်ကြီးကိုနီးနေပြီတိုးတော့ကျွန်တော်တို့ကဘောနော်နီးတဲ့နီးရနေဝေးမသွားအောင်ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ရဲ့ကြိုးစားအားထုတ်မှုတွေကိုရှော့ပြလို့မရဘူးကျွန်တော်တို့ရဲ့ယုံကြည်ချက်တွေကိုရှော့ပြလို့မရဘူးကျွန်တော်တို့ရဲ့ကျွမ်းကျင်မှုတွေနဲ့စိတ်သက်သေချာမှုတွေကိုအမြဲတမ်းတတိကြီးနဲ့ဆောင်အောင်တတိကတိတ်အရေးကြီးတယ်တတိတစ်ချက်ပေါ့သွားတာဒီကျွန်တော်တို့ပေါ့နော်အများကြီးထိခိုက်သွားနိုင်တယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်မြန်မာနိုင်ငံကပြောမှဆိုရှင်မြန်မာနိုင်ငံကတော်လိုင်းရေးမျိုးဆက်မပြတ်ဘူးเนาะဘာကြောင့်လဲဆိုရင်ရန်သူကတောက်လျှောက်ရှိနေတဲ့အတွက်ကြောင့်ဒီဘယ်လိုပြောရအင်္ဂလိပ်တစ်ကလည်းတော်လန်လာတဲ့ဒီနေ့အထိတော်လိုင်းရေးမျိုးဆက်ကမပြတ်ဘူးထိုင်းလိုပါလို့ဆိုရင်တော်လိုင်းရေးမျိုးဆက်ကပြတ်သွားဒီမှာကဘာလို့ဆိုရင်ရှင်းနဲ့နောက်နဲ့ပေါ့တော်လိုင်းရေးတစ်ခုနဲ့တစ်ခု88နဲ့အခုကျွန်တော်တို့88ပြီးတော့ဗာလာလဲဟိုကို88ပြီးတော့96လားတစ်ခုလာလဲပြီးတော့ခါတော့2008မှာ2000နဲ့ခွန်မှာတစ်ခါလာတယ်အခုတစ်ခါဆက်လာတယ်တော်လိုင်းရေးတွေကစက်တိုက်ပေါ့နော်10နှစ်15နှစ်တစ်ခါကျရင်5 6နှစ်မှာတစ်ခုပေါက်တော့ကျွန်တော်မြန်မာနိုင်ငံတော်လိုင်းရေး generation ကမပြတ်ဘူးเนาะဒါကြောင့်မလို့ဒီတော်လန်ရေးကတော့ဖြစ်ရင်เนาะလုံးပျက်စီးပုံကျသွားတာဒီရက်သွားစရာအကြောင်းမရှိဘူးလူတွေကအနည်းဆုံးပေါ့ကိုယ်တိုင်မပွားဘူးရင်ကြားမှုနားဝရှိတယ်เนาะဘာကြောင့်ကြားမှုနားဝရှိတယ်ဒါကြောင့်မို့တော်လန်ရေးနဲ့
မြန်မာနဲ့ကမစိမ့်ဘူးเนาะတော်လန်ရေးဆိုတာဘယ်လိုအနေထားဖြစ်တယ်ဘာဖြစ်တယ်ဘယ်လိုမျိုးရက်စက်ကြမ်းကြုတ်မှုတွေရှိတယ်ဘယ်လိုမျိုးအနစ်နာခံတဲ့လူတွေပေါ်တယ်ဆိုတာလူတိုင်းကြားဖို့တယ်တော်လန်ရေးမျိုးစက်ကပြတ်မသွားအောင်မြန်မာပြည်ကเนาะဒါကတမိုင်းကြောင်းနောက်ခံသဘောတရားအရာကွာမြန်မာနဲ့တော်လန်ရေးကတကက်ကိုခွဲခြားလို့မရအောင်ကိုဟိုဖြစ်ဒါကြောင့်ဒီကောင်ကလုံးဝပြိုကျပျက်စီးသွားစရာအကြောင်းမရှိဘူးနောက်တစ်ခုကကျွန်တော်ကအခုနပြောသလိုတော်လန်ရေးကိုဟိုတော်လိုက်ရ4-5မျိုးနဲ့တိုက်နေတာเนาะတန်တမန်ရေးတိုက်ပွဲလူမှုရေးတိုက်ပွဲစီးပွားရေးတိုက်ပွဲနိုင်ငံရေးတိုက်ပွဲလက်နက်ကိုင်တိုက်ပွဲမျိုးစုံတိုက်နေအဲ့မျိုးစုံတိုက်နေတဲ့ကြားထဲမှာနေရာတိုင်းကျွန်တော်တို့နိုင်တာများတယ်အဲ့တော့ဒီစစ် PDF ဆိုလို့ရှိရင်တိုက်နေတဲ့ဥစ္စာကျွန်တော်တနေ့ကိုเนาะအကျမ်းမြင်အားဖြင့်အခုရက်တွေမှာတနေ့ကို100လောက်เนาะရန်သူဘက်ကကြာတာเนาะကျွန်တော်ဘက်ကအဲ့လိုမျိုး100ရာနဲ့ချီပြီးကြာတာမရှိဘူးเนาะနည်းနည်းပါပါပဲเนาะဒီနေ့ကတော့ကျွန်တော်တို့ဒါအများဆုံးကျွန်တော်တို့ဒါကြာဆုံးတာမဟုတ်ဘူးပဲအဖန်ခံတဲ့ကိစ္စမျိုးတွေရှိတယ်เนาะအဲ့ဒီအတွက်ကြောင့်เนาะဒါလေးကိုကျွန်တော်တို့ကစနစ်တကျပြင်ဆင်ပြီးရှေ့ဆက်ဖို့ကြိုးစားရမယ်အဲ့ဒီအတွက်စိတ်တမကြနဲ့เนาะအဲ့အတွက်စိတ်တကြစရာမလိုဘူးဒါတွေကဖြစ်တတ်တဲ့သဘောတရားပဲတော်လန်ရေးတစ်ခုမှဖြစ်တတ်တဲ့သဘောတရားတွေရှိတယ်เนาะအဲ့ကမှာအပြစ်တွေလည်းတင်းမနေနဲ့သူကြောင့်ငါကြောင့်သူအသုံးမကြတော့ငါအသုံးကြလို့အဲ့လိုမျိုးပြောနေမဲ့အစားเนาะပြောနေမဲ့အစားကျွန်တော်တို့ကအားနည်းချက်တွေကိုပြင်ရမယ်เนาะအားနည်းချက်တွေကိုပြင်ရမယ်ပြီးလို့ရှိရင်ဒီယုံကြည်ချက်ကိုပိုက်ပြီးတော့ရှေ့ဘလောက်ခက်ခဲကြမ်းတမ်းမစီဆက်သွားဖို့ကြိုးစားရမယ်ဒါနိုင်ပါပဲကျွန်တော်ကခုရက်တွေထဲမှာအလုပ်တော်တော်ရှုပ်တယ်တော်ကြီးကိုရှုပ်တယ်ကျွန်တော်လည်းအာတုံကွန်ဆိုင်ကိုပါဝင်နေတာကို့လုပ်ငန်းတွေအကုန်လုံးကို့မိသားစုကိစ္စတွေအကုန်လုံးမိထားပြီးတော့ခုဒီဟာနောက်ကျသွားတာလည်းကျွန်တော်အလုပ်မပြတ်တာเนาะအဲ့တော့အလုပ်မပြတ်တာဆိုတာဒီနိုင်ငံရေးအလုပ်ပဲမပြတ်တာเนาะတနေ့မှာနိုင်ပေါင်းများတော့ကျွန်တော်လုပ်နေနိုင်ပေါင်းများတော့ဖုန်းပြောနေတယ်နိုင်ပေါင်းများတော့ဆွေးနွေးနေတယ်เนาะအကြံပေးနေတယ်ဒါတခြားကိုယ်တိုင်လိုက်မေးနေတာလည်းရှိတယ်လူနဲ့တခြားပေါ့เนาะနီးမျိုးစုံနဲ့ကျွန်တော်ပါဝင်ပြီးလုပ်နေအဲ့တော့ခါကြတော့เนาะကျွန်တော်ကတော့ကျွန်တော်ယုံကြည်ချက်ကတော့လုံးဝမပြောက်ဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကထောင်ထဲမှာနှစ်ပေါင်းများစွာနေလာခဲ့တဲ့အခါမှာနော်စိတ်ဆင်းရဲတလက်စိတ်ချမ်းသာတလက်စီဖြတ်တန်းလာကြတာ။အဲ့ကြတဲ့မှာမှခုနလိုပေါ့အင်မတန်မှကျမ်းမာရေးမကောင်းတဲ့အခါမျိုးနော်ယောဂခံစားရတဲ့အခါမျိုးဆိုရင်ကျွန်တော်တို့ကတော်တော်ကြီးကိုနော်ဟိုဘယ်လိုပြောရလို့ရှင်စိတ်ကိုအင်မတန်ကြန့်ခိုင်အောင်မွေးပြီးတော့လာခဲ့ရတော့ကျွန်တော်တို့အတွက်တော့ဒီလိုပြဿနာတွေကနော်ဟိုကြုံမှုနေကြဖြစ်တယ်အဲ့တော့ကျွန်တော်ပြောချင်တာကတော့ဒီအတွက်နဲ့စိတ်တမကြနဲ့ကျွန်တော်တို့ရဲ့ဒီနောက်တစ်ခါကျွန်တော်တို့ဒီကိုလာတဲ့ခုနကတော့နော်နိုင်ငံရေးကျွန်တော်ဒီငင်းငယ်ပွဲသားတွေပေါ့နော်အဲ့ဒီလည်းကောင်းတယ်တော့သိပြီမထက်နဲ့ကျွန်တော်တို့လှုပ်ရှားရှိတာကိုပုံမှန်လေးလွတ်သွားခြင်းနဲ့ဒီတိုက်ပွဲရနိုင်ပါနော်အဲ့တော့ဟိုဂျပန်ကိုယ်စားလှယ်လာတဲ့ AA ကိုသွားညှိတယ်ဘာဖြစ်တယ်ညာဖြစ်တယ်ထိုင်းရလာတဲ့အဲ့လိုကျွန်တော်အများကြီးကျွန်တော်တို့ရဲ့ဒေါ်လာကြီးကိုသူတို့ကရက်တန်သွားအောင်လုပ်နိုင်မှာမဟုတ်ဘူးအဓိကဘာလဲဆိုရင်ကျွန်တော်တို့ရဲ့ယုံကြည်ချက်ကိုကျွန်တော်ကခိုင်မာပိုက်ပြီးတော့ကိုလို့ဆရာရှိရလုပ်သွားဖို့ပဲစိစက်ဆွေးနွေးဖို့ဆိုတာအမေစုထွက်လာရင်တော့အဆင်မပြေဘူးနောက်အာဆီယံရဲ့မူငါးချက်ဆိုတာကလည်းနော်အဲ့ထဲမှာအမေစုကိုလွတ်ပေးရမယ်ဆိုတာစလာဒါကိုသူတို့လုပ်ပေးရတာဒါကိုလုံပြီးရကြောင်းအာဆီယံရဲ့မူငါးချက်ကိုသူတို့လိုက်လာနိုင်ကြအကြောင်းမရှိဘူးเนาะလိုက်လာနိုင်တဲ့အကြောင်းမရှိတဲ့အခါကျတော့အဲ့ဒီအတွက်ကြောင့်စိစက်ဆွေးနွေးလမ်းကြောင်းပေါ်ရောက်သွားဖို့ဆိုတာမဖြစ်နိုင်ဘူးသူတို့ကအမေစုကိုလွတ်မပေးရဘူးဒါကပြဿနာကျွန်တော်တို့စဉ်းစားမှာကျွန်တော်ခေကအမေစုကိုလွတ်ပေးရင်ဆိုတဲ့ပြဿနာတစ်ခုပဲရှိတာเนาะအမေစုကိုလွတ်ပေးခြင်းနဲ့အမေစုလွတ်မြောက်သွားရင်ကျွန်တော်တို့ကောင်းတယ်ဒါပေမဲ့အမေစုလွတ်ပေးပြီးတော့နောက်ထပ် gain ဒီရှုပ်ထွေးသွားနိုင်တာလွဲပြီးတော့စိစက်ကြောင်းလမ်းရေးလမ်းကြောင်းပေါ်ရောက်သွားတော့အနေထားကိုဖြစ်မလာနိုင်ဘူးเนาะဒါကြောင့်မလို့เนาะဒီသူတို့ဒီခလောက်ဆန်တဲ့ကိစ္စတွေမှာကျွန်တော်စိတ်ဝင်စားစရာအကြောင်းမရှိဘူးကျွန်တော်လောက်ရမှာဒီတိုက်ပွဲကိုစစ်ရေးနဲ့သိမ်းရမှာဖြစ်တယ်เนาะဒါစစ်တပ်ကြီးကိုပြုတ်သွားအောင်တိုက်နေမှာတော့မဟုတ်ဘူးသို့တော့တိုက်เสียလည်းမလိုဘူးเนาะအတိုက်တာတစ်ခုမှပြိုကျသွားမှာဖြစ်တယ်တိုင်းတကာမှာပြိုကျသွားပဲပြိုကျပါကြံနေတဲ့ကျွန်တော်တက်မတော်နဲ့ဒီခုနကျွန်တော်တို့ဒါ PDF တက်သားတွေနဲ့ပြီးလို့ရှိရင် EAO တွေနဲ့ပေါင်းပြီးတော့နောက်ထပ်တက်မတော်အစ်စ်ကိုကျွန်တော်တို့ပြန်ထောင်းအောင်ပါเนาะအဲ့တော့အတိုင်းတာတစ်ခုမှာတောက်တိုင်တွေပြိုလဲသွားရတဲ့တပြိုင်တည်းထဲเนาะဒီဒေါ်လာကြီးကအဆုံးတက်သွားပါအဲ့တော့အဲ့လိုဖြစ်တဲ့အတွက်ကြောင့်เนาะဒီအနေထားကဒီကျွန်တော်တို့ကဒီတိုက်ပွဲဘောင်းဆောင်တိုက်နေတဲ့အတိုင်းတာမှာเนาะနိုင်ငံရေးတိုက်ပွဲအရာဆိုရင်အရန်ကိုအောင်မြင်တယ်เนาะစီးရေးတိုက်ပွဲလည်းပြောမဆိုရှင်အောင်မြင်တယ်လို့ပြောလို့ရတယ်เนาะအောင်မြင်နေတာပဲနေ့စဉ်နဲ့အမျှကျွန်တော်တို့ကเนาะမိုးငါပွဲ100ဝန်းကျင်လောက်ကသွားနေနောက်မကြခင်မှာဒီတက်လာဖို့ရှိတယ်သို့တော့ခုနရန်ကုန်ရဲ့မြို့ပြတိုက်ပွဲအနေနဲ့တော့ကျွန်တော်တို့ကနည်းနည်းလေးတန့်သွားဒီလိုကိစ္စဖြစ်တော့နည်းနည်းလေးတန့်သွားမယ်တန့်သွားပြီးပဲလေဒီကောင်ရက်နေမှာကိုပျောက်ကြဆိုအင်မတန်ထိမ့်သိရခက်တယ်เนาะကျွန်တော်ကလူတွေကအများကြီးပဲ
လူကတော့အများကြီးလက်နဲ့မပေးနိုင်တာလက်နဲ့မပေးနိုင်တာလူတွေကအများကြီးပဲဒါကြောင့်မြို့ပြတိုက်ပွဲကိုဆက်ပေါ်ဖို့အတွက်လူအင်အားရော့သွားစရာအကြောင်းမရှိဘူးဘာလို့ဆိုတော့ကျွန်တော်တို့လက်ရှိ PDF တနိုင်ငံလုံးရဲ့အင်အားတသိန်းနောက်ကိုကတ်နေပြီတသိန်းနောက်ကိုကတ်နေပြီနော်တသိန်းနောက်ကိုကတ်နေတဲ့အပြင်အရန်အင်အားတွေကလည်းအများကြီးပဲရှိတယ်ဒါကြောင့်မြို့ပြတိုက်ပွဲပေါ်ဖို့အတွက်နော်ဟိုတစ်လကိုကျွန်တော်တို့ကလူ90လောက်ထုတ်သုံးမယ်ဆိုရင်တော့နော်ဒီကျွမ်းကျင်တဲ့လူတွေကကျွန်တော်တို့50လောက်ထုတ်သုံးစရာလူတွေအများကြီးပဲရှိတယ်နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်နော်ဒီမြို့ပြတိုက်ပွဲအတိုင်းတာဒီကျွန်တော်တို့ကဘာကြောင့်ဖော်နေရလဲဆိုလို့ရှိရင်နေဇက်တွေမှာရှိတဲ့ချင်းတို့ကချင်တို့အချင်းတို့ဒီဟောနော်စကိုင်းတို့ကယားတို့ကချင်တို့အဲ့ဒီဘက်မှာနော်ဖိနေတဲ့ဥစ္စာဖိအားရော့သွားအောင်လို့ဒါလျင်ကျွန်တော်ကမြို့ပေါ်တိုက်ပွဲတွေဖော်နေခြင်းဖြစ်တယ်နော်မြို့ပေါ်တိုက်ပွဲဒီကျွန်တော်ရန်ကုန်မြို့ကိုတိမ့်ထားရအောင်ကျွန်တော်တိမ့်နိုင်တော့မထိနိုင်သေးဘူးဒါကြောင့်မို့ဒီဟာမျိုးကျွန်တော်ဖြစ်เสียအကြောင်းမရှိသေးဘူးကျွန်တော်တို့အဓိကသွားနေတာဒီကျွန်တော်တို့ရဲ့လွတ်မြောက်နေမြေရရှိရေးဖြစ်တယ်ဒါကြောင့်မလို့အခုနေထားမှာအခုစကိုင်းကလေးဘက်မှာစကိုင်းဘက်မှာနော်ခုနကတော့ချင်းဘက်မှာတိုက်ပွဲအရင်ပြင်းထန်နေတယ်အဲ့လိုပဲကရားဘက်မှာလည်းအများကြီးပြင်းထန်နေတယ်အဲ့တော့အဲ့ဒီအတွက်ကိုတက်နေတဲ့များပြမိုးကြပါနော်ရာသီဥတုကလည်းအရင်ဆိုးရနေတယ်ဆိုးရတဲ့ခါကျခုနကတော့အနှွေးတယ်လိုတယ်ဟိုစောင်းနေလိုတယ်နော်ရွက်ဖြင်တဲတွေလိုတယ်စသဖြင့်ပေါ့နော်ရိတ်ခါလိုတယ်နောက်တို့လက်နဲ့ခဲယမ်းမိကြဆိုလို့ရှိရင်လည်းဒါကျွန်တော်တို့ကဟိုစက်ယုံဖင်ခုတိုက်ရတာမဟုတ်တဲ့အတွက်ကြောင့်အဲ့လိုပေါ့ဟိုနေ့စဉ်ရက်ဆက်တိုက်မယ်ဆိုရင်ကျွန်တော်တို့ကလက်နဲ့တွေပဲပြတ်သွားတယ်ဒါကြောင့်မလို့တက်နိုင်မြန်လူကြတန်းကြပါကို့အဆက်အသွယ်နဲ့ကိုလူကြတန်းကြနော်တကယ်အားထိုက်ပြီးလုပ်ကြဒီကြားထဲမှာမှားယွင်းတာပဲလိန်နဲ့ကောက်တယ်လူပါတော့ပါပဲဒါကင်းမှာမဟုတ်ဘူးအများနဲ့ဟိုစွန်းစံထဲမှာကြက်ချီရောတတ်တာပဲလေအဲ့အတွက်ကဘာမှမပူနဲ့နော်ကုလို့ဆရာရှိအောင်ဆက်လုပ်ချင်းအားဖြင့်သာလျင်ဒီဒေါ်လာကြီးကိုနိုင်အောင်တိုက်နေရမှာဖြစ်တယ်နော်အဲ့ဒီခါကျတော့ခုနလိုပေါ့နော်ဒီနေ့အတွက်ကိုကျွန်တော်ကတော့အရန်စိတ်ဆင်းရဲစေချင်ဘူးနော်ဒါဒီကတော့ဒေါ်လာကြီးတစ်ခုမှဖြစ်တတ်တဲ့သဘောတရားတွေပဲဖြစ်တတ်တဲ့သဘောတရားတွေပဲနော်ဘယ်သူမှဟိုတောက်လျှောက်ကြီးတဟုန်ထိုးကြီးသွားတယ်ဆိုတာမရှိဘူးနော်တက်လိုက်ကြလိုက်သွားကျွန်တော်ကဒီတိုင်းပဲဟောဖြစ်ကျွန်တော်တို့ပေါ့နော်ဟိုဒီနှစ်ရှည်လများပေါ့နော်လို့အကြက်တဲတွေကိုရင်ဆိုင်ကြရတဲ့အခါမှာကျွန်တော်တို့ကခုနကဘာနဲ့စိတ်ခုံအားပေးရခြင်းတရက်စာတရက်ကိုကျွန်တော်စဉ်းစားတယ်ကောင်းတဲ့ဥစ္စာလေးကိုစဉ်းစားတယ်ပြီးတော့အဲ့ဒီအတွက်ကိုနော်ကြိုးစားပြီးတော့ဗောနော်စိတ်ကိုတိဆောက်ပြီးတော့ကိုလို့စီယာရှိတာကိုမမဲ့မြတ်တုံလှုပ်ချင်းအဖြစ်ကျွန်တော်ဘဝအတွေ့အကြုံအဲ့ဒီနဲ့ကျွန်တော်ကြော်ဖြတ်တာများတယ်ကျွန်တော်မှာခက်ခဲဘောင်းဆုံးကျွန်တော်ကြော်ဖြတ်ဘူးတယ်အဲ့လိုခက်ခဲဘောင်းဆုံးအားလုံးကိုကျွန်တော်ဗာနဲ့ကြော်ဖြတ်လဲဆိုတော့ကျွန်တော်ကောင်းတာတွေကိုတွေးတယ်လုံနိုင်တဲ့ဟာကိုလုပ်တယ်ဒီနည်းနဲ့ကျွန်တော်ကြော်ဖြတ်ဒါကြောင့်ကျွန်တော်ကခုနလိုဗောနော်ကျွန်တော်ထောင်ကြတယ်ထောင်ထဲမှာကျွန်တော်10နှစ်လောက်နေရတဲ့အခါမှာကျွန်တော်ထောင်ကလွတ်လာတဲ့အချိန်မှာကျွန်တော်ဟိုဗောနော်လူကခင်မိပြီးကြံနေခဲ့တယ်နော်ခင်မိပြီးကြံနေခဲ့တယ်စိတ်တက်ကြမသွားဘူးကျမ်းမာရေးလည်းကျွန်တော်ကြမသွားဘူးနော်အဲ့လိုမျိုးကျွန်တော်ထိနေဘာကြောင့်လဲဆိုတော့ကျွန်တော်ကလွတ်ကြောင်မကြောင်ဘူးကျွန်တော်ဘာစဉ်းစားလဲကျွန်တော်အဲ့လိုအခက်အခဲများဆုံးအဝေးကိုကျွန်တော်မစဉ်းစားဘူးတရက်စာတရက်ငါဘယ်လိုတမ်းမာအောင်နေမလဲနော်ငါဘယ်လိုအသက်ရှင်အောင်နေမလဲနော်ငါကျမ်းမာရေးကဘယ်လိုဖြစ်ချာတရက်စာတရက်ငါဘိုးစုတာတိုးအောင်ဘယ်လိုလုပ်အောင်လဲဆိုပြီးတော့ကျွန်တော်ကနောက်ပြီးတော့ရှင်အနည်းဆုံးလူနဲ့ဘယ်လိုတက်အောင်ပေါင်းတဲ့ဆက်ဆံရမလဲဆိုတဲ့လက်တွေ့ကြတဲ့ဟာကိုကျွန်တော်စဉ်းစားတယ်လက်တွေ့ကြတဲ့စဉ်းစားဒီကြားထဲမှာပြဿနာတွေအများကြီးပေါ့ထောင်နှင်းဖြတ်သန်းမှု10နှစ်အတွင်းမှာเนาะပြဿနာတွေအများကြီးရှိတယ်အဲ့ဒီပြဿနာတွေအများကြီးကိုကျွန်တော်ပြဿနာတွေနဲ့မကောင်းတာတွေပဲမတွေးဘဲနဲ့ကျွန်တော်ယုံကြည်ရဲ့เนาะယုံကြည်ချက်အတိုင်းနဲ့တရက်ကျွန်တော်အတွက်เนาะဟိုကုသိုလ်ပညာပေါ့ထောင်ထဲမှာစီးပွားဆိုတော့မရှိကုသိုလ်ပညာဘယ်လိုတိုးအောင်လုပ်မလဲဆိုတော့ကျွန်တော်ကြိုးစားတယ်အဲ့တော့ကျွန်တော်ခေတ်ကထောင်ကြအရင်ခက်ခဲတယ်အခုခက်တယ်ဘာမှမဆိုင်ဘူးကျွန်တော်တို့ကတိရစ္ဆာန်လိုနေကြရတာရှစ်ပိတ်ပတ်လေအခန်းကျင်းလေးထဲမှာလူ900ကိုတယောက်ကကန့်လန့်အေးရတာအဲ့ထဲမှာပဲထမင်းစားအဲ့ထဲမှာပဲအိမ်သာသွားအဲ့ထဲမှာပဲအဲ့လိုမျိုးကျွန်တော်တို့ကနေကြရတာเนาะအဲ့လိုခက်ခဲကြားထဲမှာစာအုပ်တုံမိရင်တော့မှတိုက်ပြီးတောက်ခအကုန်လုံးဒါရိုက်ပုတ်အဲ့လိုကြားထဲအဲ့လိုမျိုးကျွန်တော်တို့ကနေကြရတာဒါပေမဲ့ကျွန်တော်တို့ကဘာစဉ်းစားကျွန်တော်ဆိုရင်ညစာစားတဲ့ခါကျရင်ဘာမစဉ်းစားနော်ထမင်းတနတ်ကိုထမင်းလုတ်22လုတ်အကြမ်းမြင့်ပေါ့နော်အကြမ်းမြင့်ရှိအဲ့ကျော်22လုတ်ကိုအသက်မရှိဘဲကျွန်တော်စားလိုက်တယ်ဟုတ်လားအနံ့ခံမခံပဲစားလိုက်အနံ့ခံပြီးစားရင်ကျွန်တော်မဝင်တော့ဘူးအဲ့တော့ထမင်း22လုတ်ကိုဘာပဲဖြစ်ဖြစ်ကျွန်တော်အနံ့မခံပဲစားလိုက်စားပြီးကျွန်တော်ရေတောက်လိုက်တယ်ကျွန်တော်မစင်းစားဘူးနေ့စဉ်လေ့ကျင့်ခန်းလုပ်တယ်တက်တဲ့ပြပညာယူဒါကြောင့်ကျွန်တော်ကတချို့ပေါ့နော်ဟိုပညာတော်များကျွန်တော်ထောင်းထဲမှာကျွန်တော်သင်ခဲ့တယ်နော်ဟိုနားနဲ့သင်တယ်နော်ဟိုနားထောင်ပြီးတော့တင်တယ်တွေးခေါ်ပြီးတော့တင်တယ်အဲ့ညီနဲ့ကျွန်တော်ဟ
ရှင်တန်လာခဲ့ကျွန်တော်ခက်ခဲပေါ့နော်တကယ်ခက်ခဲကျွန်တော်ရင်ဆိုင်လာခဲ့တော့ကျွန်တော်တရုတ်စာနဲ့ထိုင်းစာကိုထောင်ထဲမှာတက်လာတာနော်တော်ကြီးကိုခက်ခဲတဲ့ဟာနော်ဒီတိုင်းတင်ဘလုံးမအစားအုပ်တုံးမိရိုက်ခံလာနော်ရိုက်ခံတိုက်ပိတ်ခံတောက်ခံအဲ့လိုကြားထဲမှာကျွန်တော်ရအောင်တင်လာခဲ့တယ်အဲ့အဓိကဘာလဲဆိုရင်ကျွန်တော်အခက်ခဲနေကြုံတဲ့အခါကြလို့ရှိရင်ကျွန်တော်ကဘာလဲဆိုလို့ရှိရင်ကျွန်တော်ခံနိုင်ရှိအောင်ကျွန်တော်ကြိုးစားတယ်ကြိုးစားပြီးတော့ကျွန်တော်မဖြစ်နိုင်ခုနလိုပေါ့ရောစိတ်ညစ်စရာတွေကျွန်တော်မစင်စားဘူးတရက်စာတရက်ကိုဘာအကောင်းဆုံးလုပ်နိုင်မလဲဆိုတာကိုကျွန်တော်စဉ်းစားတယ်တွေ့တရားလူစီကကျွန်တော်ပညာယူတယ်နားထောင်တယ်ကောင်းကောင်းနားထောင်လို့ပြီးလို့ရှိရင်ဒါဒီပေါ်မှာကျွန်တော်အမြဲတမ်းစဉ်းစားတွေးခေါ်ဒီနေ့နဲ့ကျွန်တော်အခက်ခဲတွေကိုကြော်ဖြတ်တယ်အဲ့လိုပဲအပြင်ရောက်လာတဲ့ခါကျတော့လည်းအခက်ခဲပေါင်းစုံတွေ့တယ်အဲ့ဒီအခက်ခဲပေါင်းစုံတွေကြားထဲမှာတက်နေတယ်များကြံ့ကြံ့ခံပြီးကျွန်တော်ဖြည့်ရှင်းတယ်ဒီနေ့အထိဟုတ်လားအောင်မြင်အရင်အောင်မြင်တာမဟုတ်ပါဘူးသို့တော့ဘာလဲဆိုရင်ကျွန်တော်ခံနိုင်ရှိတယ်ခံနိုင်ရှိအောင်ကျွန်တော်ကြိုးစားတယ်ကြိုးစားပြီးတော့ရလာတဲ့အနေထားကိုကျွန်တော်ကျင့်တတ်အောင်နေတယ်ဒီကြည်လဲကျင့်တတ်တယ်အခုလဲကျွန်တော်ကျင့်တတ်တယ်နော်အခုလဲအခက်ခဲတွေအများကြီးရှိနေကြအောင်ဒီအခက်ခဲတွေဝန်တော့ဝန်ဘိုးတွေလှုပ်ရှားကင်စရာရှိတာအားလုံးကိုကျွန်တော်ကတော့ပြပြရှင်ရှင်ကျွန်တော်လုပ်ဖို့ကြိုးစားအခက်ခဲတွေကိုကျွန်တော်မလုပ်ပါဘူးအခက်ခဲတွေကိုခုနကတော့စိတ်ဆင်းရဲစရာကြီးတွေးပြီးတော့ကျွန်တော်မရင်ဆိုင်ဘူးအခုလဲကျွန်တော်ပြောချင်တာတခြားမဟုတ်ဘူးဟုတ်တော့ကျွန်တော်တို့မှာစံနမူနာထားစရာကျွန်တော်တို့ရဲ့ခေါင်းဆောင်တွေရှိတယ်အဲ့ဒါကတော့အခက်အခဲတွေကိုအမြဲတမ်းကြံ့ကြံ့ခံပြီးရင်ဆိုင်တတ်တဲ့နော်ရင်ဆိုင်တတ်တဲ့အမေစုရဲ့ကိုမင်းကိုနိုင်ဒေါက်တာဆာဆာရဲ့ဒါလက်ရှိဒီတော်လန်ရေး၃ခုမှာတကယ်ကိုထိတ်ကန်နေပါနေတဲ့ကျွန်တော်တို့ခေါင်းဆောင်တွေစံပြရမယ်လေးစားရမယ်သူတွေဖြစ်တယ်အဲ့တော့သူတို့ရဲ့ဒီလိုမျိုးကြုံတွေ့လာတဲ့ခါမှာသူတို့ရဲ့နော်ဟိုစိတ်ဓာတ်တွေကိုကျွန်တော်တို့ကအတုခိုးရမယ်နော်အတုခိုးရမယ်အတုခိုးပြီးတော့သူတို့လိုမျိုးကျွန်တော်တို့ကရင်ဆိုင်ဖြည့်ရှင်းမှုကြိုးစားရမယ်အဲ့တော့ဒီတော်လန်ရေးကတော့ဒီလောက်နဲ့တော့ဘာမှဖြစ်သွားတဲ့အကြောင်းမရှိဘူးဒါကြီးကျယ်တဲ့ပြဿနာမဟုတ်ဘူးနော်ကြီးကျယ်ပြဿနာမဟုတ်သို့တော့အဖန်ကံဆိုတာဒီလူကနှိမ့်ဆက်ခံရမယ်တချို့အသက်တွေသွားမယ်အဲ့ဒီအတွက်ကျွန်တော်စိတ်မကောင်းဘူးညမတမ်းမှကျွန်တော်တို့ပေါ့နော်စိတ်ဆင်းရဲရတယ်သို့တော်လည်းပဲဒီအတွက်တော့တော်လန်ရေးကကြဆုပ်သွားတဲ့အကြောင်းရှိဘာလို့ကျွန်တော်တို့တိုက်နေတာတိုက်ပွဲက9မျိုးနဲ့တိုက်နေတာနော်တိုက်ပွဲ9မျိုးနဲ့တိုက်နေအဲ့လက်တက်ကိုင်တိုက်ပွဲကလည်းကျွန်တော်ကရန်ကုန်မှာအခုနယ်လေးထိသွားတာရှိရမယ်ကျန်တဲ့နယ်တွေမှာကျွန်တော်အပြင်းထန်ရင်ဆိုင်နေတယ်အပြင်းထန်ရင်ဆိုင်နေတဲ့အတွက်ကြောင့်ဒါဒီတိုက်ပွဲ9မျိုးရှိတယ်9မျိုးမှာ9မျိုးဆိုတော့ဗျာ 20% ပေါ့နော်ခုနကတော့တိုက်ခိုက်ရေးနဲ့ပတ်သက် 20% အဲ့ 20% ထဲမှာကျွန်တော်တို့ကနောက်ထပ်ပြီးတော့ဟလာဟို5% သို့မဟုတ် 10% လောက်ကျွန်တော်ထိခိုက်သွားတာဖြစ်တယ်။ဒါကြောင့်ဒီအတွက်ဒေါ်လာကြီးကရက်တက်သွားစရာအကြောင်းမရှိဘူး။ကျွန်တော်ဒေါ်လာကြီးဆက်သွားနေမှာပဲ။အဲ့တော့ဘာဖြစ်ရမလဲ။အမားတွေတွေ့တိုင်းကျွန်တော်တို့ကဗာလဲ။အမားတွေတွေ့တိုင်းကျွန်တော်တို့ကဒါကိုဟိုပါဘောနော်။သင်ခန်းစာဖြစ်ယူရမယ်။သင်ခန်းစာဖြစ်ယူပြီးဒီအမားမျိုးမဖြစ်အောင်ထပ်ပြီးကြိုးစားရမယ်။တခါတရံကြရင်စိတ်အားထက်သန်လုံးလို့ခုဖြစ်တဲ့ပြဿနာကစိတ်အားထက်သန်လုံးဖြစ်တဲ့ပြဿနာတက်ကြွလုံးဖြစ်တဲ့ပြဿနာတက်ချင်လုံးဖြစ်တဲ့ပြဿနာဖြစ်တယ်။နော်အဲ့လိုပြန်ကြည့်လို့ရှိရင်ဒီလိုဖြစ်တာသူအကြောက်လုံးလို့ဖြစ်တဲ့ပြဿနာမဟုတ်ဘူးနော်ဒါကအကယ်၍အကြောက်လုံးလို့ဖြစ်တဲ့ပြဿနာဆိုရင်တော့ဒါကကျွန်တော်တို့ဒါဘယ်လိုပြောရအောင်ဝမ်းနေစရာပေါ့အခုကျွန်တော်ဖြစ်တဲ့ပြဿနာကတက်ကြွလုံးလို့ဖြစ်တဲ့ပြဿနာတိုက်ချင်လုံးအားကြီးလို့ဖြစ်တဲ့ပြဿနာနော်နိုင်ကျင်လုံးအားကြီးလို့ဖြစ်တဲ့ပြဿနာမြန်ကျင်လုံးအားကြီးလို့ဖြစ်တဲ့ပြဿနာဖြစ်တယ်ဒါကြောင့်မလို့ဒါဒီကျွန်တော်တို့ကဘာလို့ပြောအောင်ဆိုရင်ဟောအပေါင်းလက္ခဏာဆောင်တာပဲတိုးတော်လွန်ကျွံသွားတယ်လွန်ကျွံသွားလို့ဒီဖြစ်တဲ့ပြဿနာဖြစ်တယ်အဲ့တော့ဘာဖြစ်လို့ရှိရင်ဒီစိတ်အားတက်ကြွမှုတွေမှန်တယ်တိုးတော်ကျွန်တော်ဘာလို့လဲဒီနေရာမှာတတိပေါ့တတိနဲ့ပညာပေါ့နော်တချို့နေရာမှာပညာနည်းနည်းလိုတယ်တချို့ဒီတွဲထားတဲ့တက်မှာတချို့အတွေ့အကြုံမရှိဘူးဒါ UG အတွေ့အကြုံမရှိဘူးနောက်တစ်ခါခုနကဟိုပါပေါ့နော်စစ်ကြောရေးအတွေ့အကြုံမရှိဘူးအဲ့လိုအတွေ့အကြုံမရှိတဲ့အခါမှာဒါပညာအရာလိုသွားနော်နောက်တစ်ခုကကျတော့တတိလိုသွားအတွေ့အကြုံရှိတယ်ရှိပင်ရှိသားရှိညာတော့လေခုနကနိုင်ရင်တဲ့စိတ်မြန်ရင်တဲ့စိတ်တိုက်ချင်တဲ့စိတ်ကစောနေတဲ့အခါမှာတတိလိုသွားဒါဒီလုပ်ငန်းကိုကင်တွယ်နေတဲ့ခေါင်းဆောင်တွေမှာတတိလိုသွားအဲ့တော့ဒီဟာကိုပြန်သုံးသပ်လို့ရှိရင်ဒါကအကြောက်လွန်လို့ဖြစ်တဲ့ပြဿနာမဟုတ်ဘူးတက်ကြွလွန်လို့ဖြစ်တဲ့ပြဿနာဖြစ်တယ်မြန်ကျင်လုံးလို့ဖြစ်တဲ့ပြဿနာဖြစ်တယ်စေရနာပို့လို့ဖြစ်တဲ့ပြဿနာဖြစ်တယ်ဒါကြောင့်မလို့ဒီဟာဒီအပေါင်းလက္ခဏာဆောင်သောစိုးကျိုးဖြစ်တယ်ဟုတ်ပြီနော်အနှုတ်လက္ခဏာဆောင်သောစိုးကျိုးမဟုတ်ဘူးပညာနဲ့သတိနဲ့လို့ဖြစ်တဲ့ပြဿနာဖြစ်တယ်ဒီပုံမှာကျွန်တော်တို့ကအပြစ်တွေနဲ့နော်ဒါကြီးဝယ်ထပ်ပြန်လဲစဉ်းစားနေရတဲ့စာလို့ရှိရင်ကျွန်တော်တို့ကအကောင်းဆုံးဖြစ်အောင်ဘယ်လိုပြင်ဆင်မလဲနောက်ကို mission တွေကိုဘယ်လိုကင်တွယ်မလဲဆိုတဲ့ဥစ္စာမျိုးနဲ့ကျွန်တော်တို့ကစဉ်းစားရမယ်နော်အဲ့လိုဆက်ပြီးတော့သွားမယ်အဲ့လိုပဲဆက်ပြီးသွားရမယ်ပေါ့ဒီပုံမှာတတနဲ့ဝမ်းနေပြီးတော့
စိတ်တက်ကြသွားစရာအကြောင်းမရှိဘူးသို့တော့ကျွန်တော်တို့ကဗာလဲပေးဆက်လိုက်ရတဲ့လူတွေအတွက်ကျွန်တော်နှမျောတယ်အဲ့လိုပဲသူတို့အတွက်ကျွန်တော်ခံစားရတယ်သူတို့အတွက်စိတ်ဆင်ရရတယ်ဒီဒါကတော့ဒါကျွန်တော်ဒါ respect တောင်ဖြစ်တဲ့ပြဿနာเนาะ respect တောင်ဖြစ်တဲ့ပြဿနာအဲ့တော့ value တစ်ခုကိုပေးဆက်ခြင်းတဲ့အတွက်ကြောင့်နှမျောတတာလို့ဖြစ်သွားတဲ့ပြဿနာလည်းဖြစ်တယ်အဲ့တော့တကယ်ဒီပြဿနာဒီခုနဘယ်လိုပြောရမလဲဆိုရင်ခုနကျွန်တော်ပြောသလိုအပေါင်းလက္ခဏာဆောင်တော့ဆုံးရှုံးမှုဖြစ်တယ်เนาะအဲ့ဒါဒီကလေးတွေရဲ့နိုင်ခြင်းလွန်းမြန်ခြင်းလွန်းတိုက်ခြင်းလွန်းเนาะတက်ကြွလို့ဖြစ်သွားတဲ့အာနေချက်သားလေးဖြစ်တယ်နေရာတိုင်းမှာကျွန်တော်ဒါစီဝိုင်းရောက်မှာဆိုလို့ရှိရင်ရောင်းကျင်လုံးအားကြီးပြဿနာဖြစ်တယ်သိလားအဲ့တော့တခါတည်းရကျွန်တော်တို့အဲ့လိုဟိုလူပြောဆိုရင်အနည်းငယ်ပေါ့နော်ကိုကအဲ့လိုပေါ့အရန်ပေါ့နော်အရန်ကိုဒီအလုံးမဖြစ်အောင်အလုံးမဖြစ်နိုင်တဲ့ကိစ္စကြီးကိုမဖြစ်အောင်တွန်းတဲ့အခါမှာအဲ့လိုပြဿနာမျိုးတွေဒါစီဝိုင်းလောကမှာဆိုလို့ရှိရင်ဖြစ်တယ်ရောင်းကျင်လုံးအားကြီးပြဿနာဖြစ်တယ်နော်အဲ့လိုပဲဝယ်ကျင်လုံးအားကြီးရင်လည်းပြဿနာဖြစ်တယ်နော်အဲ့တော့ customer ကိုအလိုလိုက်လုံးအားကြီးရင်လည်းပြဿနာဖြစ်တယ်အခုဖြစ်တဲ့ပြဿနာဒီအဲ့သဘောတရားမျိုးနဲ့စမ်းတယ်ဘာကြောင့်ဒီထဲမှာလောဘကြောင့်ဖြစ်တဲ့ပြဿနာဖြစ်တယ်ဘယ်လိုလောဘလဲနိုင်ခြင်းနဲ့လောဘညံခြင်းနဲ့လောဘเนาะပြည်သူလူထုကိုအမြန်ဆုံးကာကွယ်ခြင်းနဲ့လောဘကြောင့်ဖြစ်တဲ့ပြဿနာဖြစ်တယ်เนาะအဲ့တော့လောဘများသွားတယ်လောဘများသွားတယ်ပညာနည်းသွားတယ်သတိနည်းသွားတာပဲဒါကြောင့်ဖြစ်တဲ့ပြဿနာဖြစ်တယ်အဲ့တော့ဒါကလည်းခုနလိုပေါ့เนาะဒီလောဘကလည်းကောင်းတဲ့လောဘဖြစ်တယ်ဘာလို့ဆိုတော့ပြည်သူတွေကိုအမြန်ဆုံးအကာအကွယ်ပေးခြင်းတဲ့အတွက်ကြောင့်သူတို့လည်းသက်စွန်ဆံများလုပ်ကြတာเนาะလုပ်ကြရင်အားနည်းချက်တကူဖြစ်သွားတဲ့သဘောပဲရှိတယ်ဒါရန်သူတော်လွန်းကျွန်တော်တို့သူတွေကိုဖမ်းနိုင်တာမဟုတ်ဘူးကျွန်တော်တို့ဘက်ကအရန်စိတ်လောသွားလို့အားနည်းချက်ဖြစ်သွားတဲ့ပြဿနာဖြစ်တယ်เนาะဒါကြောင့်မလို့ဒါဒီအနှုတ်လက်ခဏဆောင်တဲ့ကိစ္စမဟုတ်ဘူးအရန်ကြီးစိတ်ပြည့်အာရော့စရာမရှိဘူးเนาะကျွန်တော်တို့ကနိုင်ကိုနိုင်မှာဒီတက်ပွဲကနိုင်ကိုနိုင်မှာအဲ့ဒါတော့လုံးဝသေးကြတယ်เนาะဒါပေမဲ့တော်လန်ရေးရဲ့သဘောတရားဆိုတာအမြဲတမ်းစိတ်ပြည့်စရာတွေအခက်ခဲတွေပဲเนาะပြည့်နေတာဖြစ်တော့ကြောင့်ကျွန်တော်ယုံကြည်ချက်ဆိုတော့ပျောက်သွားတယ်ရှုံးပြီယုံကြည်ချက်ရင်ထဲမှာရှိနေတဲ့နိုင်ကိုနိုင်တယ်ဒီသဘောတရားပဲအခုဘာလို့သူတိုက်ပွဲတွေအကြများနေတယ်လဲသူ့လက်ထက်မှာအပြည့်စုံပါလေတနက်လက်စုံတယ်ဗျကြီးစံလည်းစုံတယ်ဗျအခုဘာဖြစ်လို့သူတို့ရန်သူကအကြများလဲယုံကြည်ချက်မရှိတာယုံကြည်ချက်ပျောက်လို့သူတို့ရှုံးနေတာเนาะအဲ့တော့နေ့စဉ်နဲ့များတနိုင်ငံလုံးမှာကျွန်တော်တိုက်နေတဲ့မှာပေါ့နော်ရန်သူ100လောက်ကြာသွားတယ်ကျွန်တော်10ယောက်မပြည့်ဘူးတာမန်အဖြစ်เนาะအဲ့တော့130အောက်မှာပဲရှိတဲ့အထဲမှာလဲနေရတာကြီးကိုယ့်တက်ပြည့်စုံရတဲ့သူတို့ဘာရှုံးလဲယုံကြည်မရှိလို့ရှုံးတာကျွန်တော်တို့ဘာကြောင့်နိုင်လဲကျွန်တော်ယုံကြည်ရှိလို့နိုင်တာဒါတော့အခက်ခဲရနေပြီဗျာမြို့ပေါ်မှာ SEN စစ်ဘာစစ်ညာစစ်ဟိုပိတ်ဆို့ဒီပိတ်ဆို့ကြရတနက်ကင်ပြီးတော့မှရန်ကုန်မြို့ထဲမှာနေရခမတောင်းတက်တည်တာခမရောက်နေရလားဟုတ်ပြီနော်အလူငွေတော့တချို့အလူငွေတော့မထည့်ရဘူးအလူငွေမထည့်ပစ္စည်းတွေတဲမပေးရဘူးလက်ခံမပေးရဘူးနော်အဲ့တော့တနေ့ဆိုကျွန်တော်ဟိုစူးစမ်းရနော်လက်ခံမပေးရဘူးအဲ့လိုလူတွေဆိုလို့ရှိရင်ဒါအင်မတန်မှကိုလေးစားရမယ်ကိစ္စတနက်ကင်မြို့ထဲမှာနေရတာဟုတ်ပြီနော်သူတို့ကတေဖို့ပြင်ထားပြီးသားမတော်ရှုံးကိုတတ်နိုင်တယ်မတတ်နိုင်ကိုရှုံးကိုသိမယ်သိပြီးသားယုံကြက်နဲ့နေတဲ့လူတွေဒါအင်မတန်လေးစားဖို့ကောင်းတယ်သူတို့ဒီခုနစိတ်အားတက်ကြွလုံးတက်တန်လုံးအားကြီးလို့ဖြစ်သွားတဲ့လောဘကြောင့်ဖြစ်သွားတဲ့တတိအားနေသွားလို့ဖြစ်တာဖြစ်တယ်เนาะအဲ့တော့ဒါကဟိုဖြစ်နောက်တော့ကျွန်တော်တို့မှာအများကြီးရှိတယ်အခုဆိုရှင်လူကျွန်တော် PDF အင်အားက3သိန်းဝန်းကျင်မှာရှိတယ်เนาะ3သိန်းဝန်းကျင်မှာရှိမြို့ပြတိုက်ပွဲဖော်ဖို့အတွက်เนาะလူအရန်နဲ့ရှိတယ်เนาะလူအရန်နဲ့ရှိတယ်အဲ့ဒီအတွက်ကြောင့်မြို့ပြတိုက်ပွဲကလည်းဒါကြောင့်အရာရက်တော့မှာမဟုတ်ဘူးသို့တော့ဝမ်းနေစရာရှိတာလို့ဝမ်းနေတာကိုเนาะဖြစ်မှာပဲဒါလူတဘာဝဆိုဖြစ်မှာလူဆိုတာနှလုံးသားနဲ့တိဆောက်ထားတာเนาะပြောစရာရှိရင်ပြောမယ်ဝမ်းနေစရာရှိရင်ဝမ်းနေမယ်ဒါလူတဘာဝဒါလူသားဆန်တာအဲ့ဒီအတွက်ကဝမ်းနေတာပြဿနာမရှိဘူးဒါပေမဲ့စိတ်တက်ကြစရာမလိုเนาะဘာကြောင့်လဲဆိုတော့ဒီတော်လန်ရေးကလူအများကြီးနဲ့ကျွန်တော်တို့ကတိုင်းပြည်လုံးအတိုင်းတာနဲ့ဒုတေကြီးနဲ့တွားနေတာဖြစ်တယ်ဒါကြောင့်မလို့နောက်တစ်ခုကဒါဒီလဲကျွန်တော်တို့ကမြို့ပြတိုက်ပွဲတွေဆိုတာတကယ်တော့တကယ်အရေးကြီးတဲ့ရှေ့တန်းစစ်မျက်နှာတွေမှာအင်အားလျော့သွားအောင်လို့ကျွန်တော်တို့ကဒါဖော်ဆောင်နေတာဖြစ်တယ်ဒါလောက်ထက်ကျွန်တော်တို့ PDF အင်အားကျုံသွားအောင်ကျွန်တော်တို့မှာအဲ့လိုစွမ်းဆောင်ရှိတဲ့လူတွေအများကြီးရှိသေးတယ်เนาะအများကြီးရှိတယ်เนาะအဲ့တော့အဲ့အတွက်အရန်စိတ်တက်မကြနဲ့လူတွေကတန်းစီနေတယ်လက်နဲ့မပေးနိုင်လို့เนาะလက်နဲ့မပေးနိုင်လို့လူတွေကတန်းစီနေပြီးသားအသက်ပေးမယ်ဟလားဟိုလုံမဲ့တိုင်မယ်ဆိုတာတန်းစီနေပြီးသားရှိတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဒါဟိုတော့ဒါပေမဲ့ကျွန်တော်ကျွမ်းကျင်ပြီးသားလေ့ကျင့်ထားပြီးသားလူတွေဆုံးရှုံးတာတော့နှမျောတာပေါ့ဗျာเนาะအဲ့တော့အဲ့လိုပဲအနေထားဖြစ်တယ်အဲ့တော့နိုင်ငံရေးတိုက်ပွဲနဲ့ပတ်သက်ပြီးတော့အကယ်၍ NUG ရဖြစ်စေเนาะအဲ့လိုပေါ့เนาะခေါင်းဆောင်မှုအပိုင်းကနေပြီးတော့မှတိုက်တွန်းလာတဲ့အခါမှာ online တိုက်ပွဲအထူးသဖြင့် online တိုက်ပွဲပေါ့ online တိုက်ပွဲလှုပ်လာခဲ့လို့ရှိရင်အားလုံးပါဝင်ကြပါเนาะဘယ်လိုဟာမျိုးလဲဆိုရင်ခုနကလို့ပေါ့ဟို
ဆိုကြပါဟိုကျွန်တော်တို့ဘောစစ်တပ်ကိုအားပေးတဲ့နိုင်ငံတကာအစိုးရအဖွဲ့တစ်ခုရဲ့ website တစ်ခုကိုတွားပြီးတော့အဲ့လိုဟို good comment ဖြစ်စေ bad comment ဖြစ်စေလောက်ရမယ်ဆိုတဲ့အခါကျမှအင်းနဲ့အားနဲ့ပါဝင်ကြပါเนาะတယောက်တည်းနဲ့ comment 9 ကရေး10 ကရေးတကက်ကိုတခုကျွန်တော်တို့ကဒါ online တိုက်ပွဲတိုက်ပြီဆိုလို့ရှိရင်တကက်ကိုနာ comment ပေါင်း9သိန်းတို့9သန်းတို့ဖြစ်အောင်ကျွန်တော်တို့စူးစမ်းရမယ်အခုလောလောဆယ်အရေးကြီးတာတော့ချင်းနဲ့စကိုင်းနဲ့ကြရားမှာအသေးအတန်ကျွန်တော်တို့တိုက်ပွဲတွေပြင်းထန်နေတဲ့အဲ့အတွက်ကိုအဆက်တွေရှိသလောက်တိုက်ရိုက်ပါပဲလှူဒါန်းကြပါเนาะတချို့လဲလာတာ NUG ရဲ့ခုနကကျွန်တော်ဘွန်းတွေကိုအားပေးတာကိုထီအားပေးဒါလည်းပြန်တရားလို့တစ်ဖက်ကလည်းပါလို့ရှိရင်ကျွန်တော်တို့ကရိတ်ခါတွေလားဟိုစောင်းတွေအနွေးတွေအခုချိန်မှာပေါ့နော်နောက်ပြီးလို့ရှိရင်တော့ဒီလက်နက်ခဲယမ်းမှုကြောက်တဲ့အလှူငွေတွေတက်နိုင်တယ်မြဝိုင်းရင်ပံ့ပိုးပါဒါဒီတော်လန်ရေးကိုအဆုံးဖြတ်ပေးလိုက်ပဲဘာကြောင့်လို့ရှိရင်လက်ရှိဒီစကိုင်းနဲ့ချင်း area ဒီเนาะကျွန်တော်တို့ကဗာလဲဆိုလို့ရှိရင်လွတ်မြောက်နေရေးအတွက်အသက်အတန်ရုန်းကန်နေတာဖြစ်တယ်နောက်ပြီးတော့အဲ့မှာရှိတဲ့လူငယ်တွေလည်းအသက်အတန်เนาะစူးစမ်းပြီးတော့အသက်နဲ့ရင်းပြီးတော့တိုက်နေတာဖြစ်တယ်ဒါကြောင့်မလို့လိုအပ်ချက်တွေကအများကြီးပဲစားစရာတော့9ရက်စာမရှိပဲနဲ့เนาะ9ရက်စာမရှိပဲယုံကြည်ချက်တစ်ခုနဲ့တိုက်နေတာเนาะတချို့ဆိုတိုက်ပွဲပြင်းနေတဲ့တနေ့ကိုတမမစားဘူးเนาะအဲ့လိုမျိုးနဲ့တွားနေကြတာအဲ့ဒီခါကျတော့เนาะဟိုအားလုံးပံ့ပိုးကြပါเนาะအဲ့လောလောဆယ်ခုနက PDF တွေကိုအားလုံးပံ့ပိုးကြပါတက်နိုင်တဲ့နည်းနဲ့ပံ့ပိုးကြပါလို့ကျွန်တော်ပြောချင်တယ်ဒါဒီမကြခင်ပေါ့နော်မကြခင်ကျွန်တော်ထင်တယ်လက်မချီဘူးတစ်ပတ်နှစ်ပတ်သုံးပတ်အတွင်းမှာနောက်ထပ်ထူးခြားတဲ့နော်အချို့အကွေအပြောင်းလဲတွေထပ်ဖြစ်လိမ့်မယ်နော်အားသေးကြတယ်ဘာကြောင့်လဲဆိုရင်အခုကလက်ခဲတင်းတင်းအခြေအနေမှာရှိနေလက်ခဲတင်းတင်းဆိုတော့တို့မှလည်းပြေးဖို့ထပ်ပေါက်ချာဘယ်ချိန်မှာစပြေးမလဲဆက်ပြီးတောင့်ထားအောင်မလားဆိုပြီးတော့လုပ်နေရအဲ့လိုဖြစ်နေတဲ့ကြောင့်ဒီပြေးတော့မယ်ဆိုတာကိုလည်းအောက်ခြေကမသိအောင်ဟန်ကုတ်ဖို့မန်ကုတ်ဖို့နဲ့တိုက်ပွဲတွေလည်းတို့မှပေါ်နေရသေးတယ်ဒီသဘောတရားနဲ့ဖြစ်နေတာလက်ခဲတင်းတင်းအခြေအနေမှာဖြစ်နေတာလက်ခဲတင်းအခြေအနေမှာဖြစ်နေကြဒီနေသားဒီအင်မတန်မှခံစားရခက်တယ်ခံစားရခက်တဲ့အတိုင်းဒါမှစိတ်သက်ကြက်ခိုင်မှုနဲ့နော်စိတ်သက်ကြက်ခိုင်မှုနဲ့ခံနိုင်ရှိအောင်နော်တောက်ခံခြင်းသားလေးအရေးကြီးရဲ့အဲ့ခါမှာအရေးဆုံးယုံကြည်ချက်ပဲယုံကြည်ချက်ပျောက်တာနဲ့တခါတွားတာပဲအဲ့တော့ယုံကြည်ချက်ရှိနေရင်ကျွန်တော်တို့ကနိုင်နေပါပဲအဲ့တော့ဒီခါမှာကျွန်တော်ကတော့ခုနကယုံကြည်တာတွေမစွန့်လိုက်ပါနဲ့ဒီလိုပဲပြောချင်တယ်เนาะဒီတိုက်ပွဲကနိုင်မှာအဲ့တော့အားလုံးကိုကျွန်တော်ချုပ်လိုက်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့လက်ရှိပေါ့เนาะဒီနေ့ဆုံးရှုံးသွားတာဒီကျွန်တော်တို့တဲ့အင်မတန်ဝမ်းနည်းဖို့ကောင်းတယ်เนาะပေးဆက်လိုက်ရတယ်တို့တော်လည်းပဲဒီလောက်နဲ့တော်လန်ကြီးကရက်တက်သွားမှာမဟုတ်ဘူးเนาะဘာကြောင့်လဲဆိုရင်ဒီတော်လန်ကြီးကတော်လန်ကြီးတစ်မျိုးတည်းတိုက်နေမှာတော်လန်ကြီးက9မျိုးတိုက်နေတယ်တိုက်နေတဲ့ကြားထဲမှာကျွန်တော်တို့မှာနော်အဲ့လို9မျိုးတိုက်နေကြမှာနေရာတိုင်းမှာကျွန်တော်ကတော်လန်ရေးအမျိုးအစားတိုင်းမှာကျွန်တော်တို့ကအပေါ်စီးရနေတယ်အောင်မြင်နေတယ်သို့တော့ဒီတိုက်ပွဲကိုစီးရင်နဲ့အဆုံးတတ်ရမှာဖြစ်တယ်နော်စိတ်ဆက်ညီညာရေးနဲ့အဆုံးတတ်မှာမဟုတ်ဘူးစီးရင်နဲ့အဆုံးတတ်မှာဖြစ်တယ်အဲ့လိုဖြစ်တဲ့ကြောင့်စီးရေးကတိတ်ပြီးတော့အရေးကြီးတယ်ဒီနေ့ကျွန်တော်တို့လူတချို့ပါသွားတယ်သို့တော်လည်းပဲကျွန်တော်တို့မှာလူတွေအများကြီးရှိတယ်ကျွန်တော်တို့မှာလက်နက်သားနေတာလူအများကြီးရှိတယ်လက်နက်ကလည်းနှိမ့်စင်နဲ့အများစီးဝင်နေတယ်နော်လုံကနေခက်ခဲနေအများကြီးပြည့်စုံနှိမ့်စင်နဲ့အများစီးဝင်နေသလိုနှိမ့်စင်နဲ့အများထုတ်လုပ်နေတယ်နော်ဒီနေ့တိုက်နေတဲ့တိုက်ပွဲတွေမှာ80-80ရာခိုင်နှုန်းကကိုယ်တိုင်ထုတ်တဲ့တစ်လုံးတိုးနှလုံးတိုးလက်နက်တွေနဲ့တိုက်နေတာနော်အဲ့လိုဖြစ်တဲ့အတွက်ကြောင့်လက်နက်ကနော်လက်နက်တွေကနှိမ့်တိုင်းပွားနေတယ် PDF တွေကနှိမ့်တိုင်းပွားနှိမ့်တိုင်းတန်းတန်းဆင်းနေတယ်နှိမ့်တိုင်းတန်းတန်းဆင်းနေတယ်နှိမ့်တိုင်းပွားနေတယ်လက်နက်အသစ်တွေကနော်ဖြည်းဖြည်းချင်းစိတ်ဝင်နေတယ်နော်ကိုယ်တိုင်ထုတ်တဲ့တစ်လုံးတိုးနှလုံးတိုးလက်နက်တွေနှိမ့်တိုင်းတစ်နေ့ကိုယာနဲ့ချီပြီးတော့နော်ယာနဲ့ချီပြီးတော့ထုတ်လုပ်နေတယ်နော်မိုင်းတွေထုတ်လုပ်နေတယ်တပြိုင်နက်တည်းမှာရန်သူကိုနိုင်တဲ့အခါတိုင်းလက်နက်ကတစ်ခါကျရင်10နဲ့ယာနဲ့ချီပြီးတော့ရန်သူစီကတိမ့်လို့ရတာတွေရတယ်တလားမှာနော်ဟို3-500ရနေတာအဲ့ဒီကတော့သူတို့ကအချင်းကြာလာတဲ့အမြ PDF ကအင်အားကောင်းလာတယ်ကျွမ်းကျင်လာတယ်လက်နက်ပိုင်ဆိုင်မှုပိုပြီးတော့များလာတယ်အဲ့လိုပဲ area ပိုင်ဆိုင်မှုလည်းပိုပြီးများလာလိမ့်မယ်အဲ့ဒီတော့ကြောင့်ဒီနေ့အတွက်နော်ဒီနေ့အတွက်နဲ့စိတ်သက်ကြပြီမနေပါနဲ့ကျွန်တော်တို့နော်ရှေ့ကိုယုံကြည်ချက်နဲ့ဆက်ပြီးတော့ခီးဆက်ရမယ်ကိုတက်နိုင်တဲ့ဥစ္စာကိုကျွန်တော်တို့လုပ်ကြရမယ်ဒီတိုက်ပွဲကနိုင်ကိုနိုင်မှာလုံးဝတေးကြတယ်နိုင်ကိုနိုင်မှာအဲ့ဒီအတွက်ကတော့မပူနဲ့နော်မပူနဲ့နိုင်ကိုနိုင်မှာဘာလဲဘာပဲရည်ကြီးလဲဆိုလို့ရှိရင်ယုံကြည်ချက်ကိုမလျှော့လိုက်နဲ့ယုံကြည်တာတွေကိုမစွန့်လွတ်လိုက်ပါနဲ့နော်ဒီလိုပဲကျွန်တော်ပြောချင်တယ်နောက်တစ်ခုကစီလုံးညီညွတ်မှုရော့မသွားပါနဲ့နော်ဟိုလူကိုအပြစ်ပုံဒီလူကိုအပြစ်ပုံတဲ့ဥစ္စာလို့ညူကြီးကညံ့လို့ညူကြီးကညံ့လို့ဘာဖြစ်အဲ့ဒါပြောနေတယ်အဲ့ဒါပြောဖို့အချိန်မဟုတ်ကိုဘာလုပ်နိုင်မလဲကိုလုပ်နိုင်တဲ့လောက်ကိုလုပ်ပါနော်ကိုလုပ်နိုင်တဲ့လောက်ကိုလုပ်လို့ရှိရင်ဒီတိုက်ပွဲကအမြန်ဆုံး
ပြီးတော့မှာပဲเนาะအများဆုံးပြီးတော့မှာပဲเนาะအဲ့အတွက်လက်မလျှော့ဖို့ယုံကြည်ချက်ရှိနေပဲပြောချင်တယ်เนาะအဓိကအရေးကြီးဆုံးဒီစီလုံးညီညွတ်မှုနဲ့ယုံကြည်ချက်ပဲเนาะအဲ့ဒါရှိရပဲเนาะကျန်တာကတော့သူ့ဟာသူအမြဲတမ်း single တူတက်လာနောက်ကဘသူစကားမှနားမရောက်နဲ့เนาะပြည်သူတွေကသာလေအရေးကြီးဆုံးဖြစ်တယ်ဘယ်သူစကားမှနားအောင်ဆိုဘယ်သူကမှကျွန်တော်တို့ရဲ့နိုင်ငံရေးကံကြမ္မာကိုပြောင်းလဲမဖြစ်နိုင်ဘူးကျွန်တော်တို့နိုင်ငံရေးကံကြမ္မာကိုပြောင်းလဲပြနေတာပြည်သူတွေပဲဖြစ်တယ်ဒါအမေစုကပြောတာတကအမှန်ပဲเนาะအစတော့ကကြားကစားတော့ကဟလားဟိုဘယ်လိုပြောအပြည့်အဝကြီးเนาะအပြည့်အဝကြီးဒီပေါ်မှာမခံစားမိဘူးဒါပေမဲ့အမေစုရဲ့စကားကိုအကြိမ်ကြိမ်ပေါ့နော်စဉ်းစားရင်းနဲ့လက်တွေ့ကြုံတွေ့လာတဲ့ဥစ္စာတွေနှိုင်းရှင်လိုက်တဲ့အခါမှာအမေစုပြောတဲ့ပြည်သူသားလေးအဓိကပါဆိုတာဒီပို့ပြီးတော့ရင်ထဲမှာစဉ်းစားလေးနဲ့နေလေပို့ပြီးတော့မှန်ကန်လာလေးဖြစ်တယ်ဒါကြောင့်မို့ဒီတိုက်ပွဲကိုအဆုံးဖြတ်ပေးမှဒီသူများမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ပဲဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်ရဲ့ရင်ထဲကယုံကြည်ချက်နဲ့ကျွန်တော်တို့ရဲ့စီးလုံးညီညွတ်မှုပဲဖြစ်တယ်เนาะဒီတိုက်ပွဲရဲ့เนาะအဆုံးဖြတ်ဒီပြည်သူသားလေးအဓိကဖြစ်တယ်ဒီနိုင်ငံရဲ့ကံကြမ္မာဒီပြည်သူသားလေးအဓိကဖြစ်တယ်အဲ့ဒါတော့လုံးဝအသေးချပဲเนาะအဲ့တော့အားလုံးကိုเนาะပြောချင်တယ်ယုံကြည်ချက်မပြောက်ပါနဲ့အပြစ်မဖို့ပါနဲ့စီးလုံးညီညွတ်ပါเนาะအဲ့တော့ဒီတိုက်ပွဲကိုဘယ်သူကမှကျွန်တော်တို့ရဲ့ကံကြမ္မာကိုပြောင်းလဲမှန်တိမပေးနိုင်ဘူးကျွန်တော်တို့ကိုယ်တိုင်ကသာလျင်เนาะကျွန်တော်တို့ရဲ့အရှင်သခင်ဖြစ်တယ်အမေရိကန်ကိုလည်းမမျှော်နဲ့တရုတ်ကိုလည်းမမျှော်နဲ့ဘယ်သူမှကြောက်စရာလည်းမလိုဘူးเนาะအာဆီယံလည်းသူ့လို့သူတို့လိမ့်မယ်အမေရိကန်သူ့လို့သူတို့လည်းသူတို့အကျိုးစွာရှိတယ်လို့မှာအဲ့တော့အဓိကကကျွန်တော်တို့ကကိုယ့်အလုပ်ကိုလုပ်ပဲဒီနေ့ချိန်ထိဘယ်သူစီကမှအကူအညီမရသေးဘူးကျွန်တော်တို့ကိုယ်တိုင်ကြိုးစားလို့ဒီနေ့ထားကိုရောက်လာတာဒီနေ့ထားကိုရောက်လာကျွန်တော်ကတော်လန်ကြီးက80%နှုန်းရောက်နေပြီเนาะ20%နှုန်းပဲကျန်တော့တယ်ဒါကြောင့်မလို့ဒီတိုက်ပွဲကနိုင်ငံတိုင်းမှာဒီအတွက်ကြောင့်နောက်ဆုံးမသွားဘူးဟာယုံကြည်တာတွေကိုမစွန့်လွတ်ပါနဲ့စီလုံးညီညွတ်မှုပြပြစေမယ့်စကားတွေကိုမပြောပါနဲ့စီလုံးညီညွတ်နဲ့เนาะရှစ်ဆက်ပြီးတိုက်ပွဲဆိုတိုက်ပွဲကနိုင်ကိုနိုင်ပါအဲ့တော့အားလုံးကျမ်းမာချမ်းသာကြပါစေเนาะတက်နိုင်သမျှကိုတက်နိုင်တဲ့ဘက်ကပါဝင်ပါเนาะကိုတက်နိုင်ဘက်ကပါဝင်ပါဒါဆိုရင်တိုက်ပွဲကနိုင်မယ်เนาะပြီးတော့နိုင်မှသေးကြတယ်เนาะအရင်နေပြီအဲ့ဒါသေးကြတယ်နိုင်မှနေသေးကြတယ်အရင်နေပြီเนาะအဲ့တော့အဆုံးဖြတ်ကတိတ်မကြသေးခင်တလမပြည့်ခင်ရက်ဒီအတွင်းမှာစီအဆုံးဖြတ်တိတာတဲ့ဒီတခါတော့ကျွန်တော်နိုင်ငံရေးရပါတော့ချိန်ခွင်ရှာစောက်ထုတ်ဖြစ်လာအဲ့လိုပဲဒီတခါတိတ်မကြတဲ့ကဲတလဝန်းကျင်အတွင်းမှာစီရေးအရာเนาะစီရေးအရာနောက်ထပ်စောက်ထုတ်မှုမျိုးဖြစ်လာတယ်ခုကလက်ခဲတင်တဲ့အခြေအနေမှာရှိတယ်เนาะအဲ့တော့စကိုင်းနဲ့ချင်းရဲ့เนาะစစ်မျက်နှာအတိုင်းတာမှာတိတ်မကြခင်တလလောက်မှာအဖြေပေါ်မှာဖြစ်တယ်เนาะအဲ့အဖြေပေါ်တဲ့အခါမှာတော့အရင်တော့နိုင်ငံရေးအရာချိန်ခွင်ရှာစောက်ထိုးဖြစ်သွားပြီးတဲ့အခါမှာစီရေးအရာဒီကလုံးဝပြောင်းပြန်လမ်းမဲ့အတိုင်းတာမှာဖြစ်လာလိမ့်မယ်เนาะအဲ့ဒါကတော့ဟိုခက်မှန်းကြည့်ရကျွန်တော်ရဲ့ feeling ပေါ့ကျွန်တော် feeling နဲ့ခက်မှန်းကြည့်ရခါမှာမကြခင်မှာတိတာထင်ရှားတဲ့เนาะစီရေးအရာတစ်ဖက်ဆောင်းနေအဖြေတစ်ခုဟာတိတ်မကြခင်မှာထွက်လိမ့်မယ်เนาะအဲ့ဒါအဆုံးဖြတ်ကစကိုင်းနဲ့ချင်းပဲเนาะအဲ့စကိုင်းနဲ့ချင်းမှာလွတ်မြောက်နိုင်ပြီဖြစ်သွားတဲ့နဲ့ EAO တွေကเนาะဒီတက်ပို့ပြီးတော့เนาะပူပေါင်းပါဝင်မှုတွေတိုးတက်လာလိမ့်မယ်เนาะတိုးတက်လာလိမ့်မယ်တစ်ဖက်မှာလည်းကျွန်တော်ကဟိုဘက်ကချင်နဲ့တခါလေးဆက်သွားမှာเนาะကချင်နဲ့ဆက်သွားမှာဖြစ်တဲ့အတွက်ကြောင့်ဒါဒီကျွန်တော်ဒီတော်လှန်ရေးရဲ့เนาะအဆုံးဖြတ်ဖြစ်လာလိမ့်မယ်ဒါကြောင့်မလို့တက်နေတယ်များပါဝင်ကြပါတက်နေတယ်များထောက်ပံ့ကြပါเนาะအဲ့တော့ယုံကြည်ချက်ကိုခိုင်ခိုင်မာမာထားပါเนาะစီလုံးညီမှုပြပါကြပါစေနဲ့ကဲအားလုံးကျမ်းမာချမ်းသာကြပါစေတော်လှန်ရေးပြီးရင်ပကံမှာဆုံးမယ်